နေသာသနာနှစ် 2548 ခုနှစ်ကောဇာတတရေ 1366 ခုနှစ်ဒေါ်သလင်းလာဇန်၈ရက်နေ့မုဂုံမြို့အနောက်ပိုင်းကတဲရဆုတောင်းပြည့်မြတ်စွာဘုရားဓမ္မယုံတော်ကြီးအတွင်း၌ဤကတဲ့ရွက်ကြီးဤယေရှုရှင်ကြီးများဖြစ်တော်မူကြသည်ကတဲ့အနောက်ကျောင်းဆရာတော်ဘုရားကြီးနှင့်ကဗာဤကျောင်းဆရာတော်ဘုရားကြီးတို့အားဥထေကြပန်းစင်လျက်ဤကတဲ့ကျောင်းကျောင်း၌တရင်သုံးဆံပြောင်းမှုလျက်တော်မူကြသည်သံဃာတော်အရှင်သူမြတ်တို့ဤဘုန်းကြီးကံ၏မေတ္တာ၏ဩဝါဒရေတုကိုခံယူပြီးကတဲ့ရွက်ကြီးဤယမေယပနာယကလူချင်းမဲအပေါင်းတို့အားဥထိတ်တာပန်းစင်လျေသစ္စာဓမ္မတွင်ပြည့်မြောက်ရေအမှုဆောင်အပွဲများမှရှိမှုပြီးဝေယဝစ္စလူငယ်မောင်မဲအပေါင်းတို့ဤလောအားဒါနကိုခံယူလျေနိစ္စမပြည့်စည်ရင်ကျင်းပပြုလုပ်အပ်တော်ဝါတွင်ကာလပင်စမအချိန်မြောက်မောကုတ်ဝိပဒနာသစ္စာဓမ္မတပင်40ညအထူးတရားပွဲကြီး32ရက်မြောက်သောညဤ32ရက်မြောက်သောညအပေါ်၌ယနေ့ရဝေအတိတိမှတရားနာတရားထိုင်ထရောက်လာကြပြီကုန်သောအမေယမညီကိုမောင်နှမဆွေတော်မျိုးတို့ရောက်ပြီသူတော်စင်အပေါင်းတို့အားဘုန်းကြီးများကျေးဇူးဆဟောကြားရမည်တရားကလည်းဏိဒါနဝကတန်ယုတ်ပါဠိတော်ဗတ္တိသသမုတ်ပါဒခမ်းနှင့်သစ္စာတန်ယုတ်ပါဠိတော်အဘိဓမ္မာပိဋကပဋ္ဌာန်းပါဠိတော်အာဟာရပစ္စည်း၌လာသည့်လေးထွေညီမြနိဗ္ဗာန်ယတရားတော်ဤတရားတော်ကြီးကိုမဟာကြသည်မိမာနာကြကြသည်မည်တရားပိုင်ရှင်ဖြစ်တော်မူသောသာဗိညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချင်းဖြင့်ညီညာဖြာပြကတော့လိုက်ကြပါအောင်စုတရားနာသူပါကျေးဇူးတော်အရှင်အဂ္ဂမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတိကုံးတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖြာပြရပ္ပဘုဇောပြီတရားပွဲစလိုက်ကြရအောင်လုံးမဲ့လက်အုပ်ချီလေးတွေချတာမြတ်တာသောဣရိယာပုတ်ဖြင့်စိတ်ချမ်းသာတယ်လို့ထိုင်ပြီးဟောကြားလက်တန်းတော်တရားဓမ္မများကိုအာယုန်တပါစိတ်မတော်ပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတူအားလုံးယောဂိအပေါင်းသူတော်ကောင်းတို့ဒီကနေ့
ပဋ္ဌာန်း24ပစ္စည်းတွေကအာဟာရပစ္စည်းကိုမူတည်ပြီးတော့ဟောလိုက်မယ်လို့မှတ်ပါနော်မှန်ပါဗျာအဲ့ဒီအာဟာရပစ္စည်းကနေပြီးတော့မှယောဂီတို့အခုဘုန်းကြီးတို့တရားဟောတရားနာနေတဲ့ဒီခန္ဓာကိုယ်ကြီးကိုထောက်ပံ့ဖို့ကျေးဇူးပြုဖို့ဒါကတစ်ချက်ပြီးတော့ဒီအာဟာရကိုအကြောင်းပြုပြီးတော့မှတတ္တဝရရဲ့တန်တမာကုသိုလ်ဖြစ်ပုံအကုသိုလ်ဖြစ်ပုံဒီအာဟာရကိုမှီပြီးတော့မှနိဗ္ဗာန်ဝန်ဆံပုံဒီအချင်းရာအာကာရတွေဒီကနေ့နာရလိမ့်မယ်လို့မှတ်နော်မှန်ပါဗျာအဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးဒီအာဟာရပစ္စည်းကိုဟောရတာဘယ်အကျိုးမှဟောတာတုံးလို့ဟောရခြင်းရဲ့ရည်ရွယ်ချက်ကိုတိတ်တိတ်ကြကြစစ်စစ်ပေါက်ပေါက်တိတ်ကြကြကြနတ်နတ်လိလာသုံးသပ်အကဲခတ်ခြင်းနဲ့ဆိုရင်အာဟာရကိုမှီပြီးတော့အကုသိုလ်တွေမဖြစ်ပါစေနဲ့အာဟာရကိုမှီပြီးတော့မှဒုက္ခခတ်သိမ်းချုပ်ငြိမ်းတဲ့နိဗ္ဗာန်ရအောင်ကြိုးစားနိုင်ကြပါစေဆိုတဲ့ရည်ရွယ်ချက်နဲ့ဒီအာဟာရပစ္စည်းကိုဘုရားဟောတယ်လို့မှတ်နော်အဲ့တော့ပါဠိတော်ကဗာပြောတယ်လေအာဟာရပစ္စယောတိအာဟာရပစ္စယောတိကပလိကာရောအာဟာရောဣမတကာယတအာဟာရပစ္စယေနပစ္စယောအရူပိနောအာဟာရသံပြုတ်ကန္တဓမ္မနံတံသမုဋ္ဌာနနစ္စရူပံနောအာဟာရပစ္စယေနပစ္စယောပဒံပါဠိတော်ကတော့ဒါပဲအဲ့တော့ဘုန်းကြီးတို့ကခန္ဓာညာရောက်အောင်ဒါကိုအားလုံးနားလည်အောင်ဒါသုတ်တန်နေကာရကဝတ္ထုတွေအမျိုးမျိုးနဲ့ရှင်းပြီးတော့ဒါဟောသွားရမယ်နော်ဟုတ်ပါဘူး။ဒါဟောသွားရမယ်ဆိုတော့ယောဂီတို့ဘုန်းကြီးတို့ရဲ့ဘဝခန္ဓာဒီခန္ဓာစရတဲ့အကြောင်းတရားကိုပြန်ကြည့်မယ်ဆိုရင်အေးရှိတာကယောဂီတို့ဘုန်းကြီးတို့မှာခန္ဓာဘယ်နှပါးပါလဲဟုတ်ပြီခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုအချင်းချုပ်ရင်ဘာနဲ့ပါလဲအဲ့တော့အာဟာရဆိုတဲ့နေရာမှာရုပ်အာဟာရနာမ်အာဟာရရဲ့လို့အာဟာရ2မျိုးရှိတယ်အာဟာရဘယ်နှမျိုးရှိလဲဘာနဲ့ပါလဲရုပ်အာဟာရနဲ့နာမ်အာဟာရအဲအာဟာရ2မျိုးရှိတယ်အဲ့တော့ရုပ်အာဟာရဆိုတာကတော့တို့ယောဂီများနေ့တိုင်းသုံးစားနေကြတယ်။ထမင်းခဲပွဲမုတ်ပဲပြေစားပေါ့နော်။အဲ့ဒါကိုရုပ်အာဟာရလို့ခေါ်တယ်။မှန်လားနော်။နာမ်အာဟာရဆိုတာကတော့ယောဂီတို့ဘုန်းကြီးတို့တန်တမ်းမှာကိန်းဝတ်နေတဲ့ဒီစိတ်စေတသိက်ဝါဒီတဲ့ဉာဏ်ရှင်းရှင်းလင်းလင်းပြောရရင်ဉာဏ်စိတ်ပေါ့နော်။အဲ့ဒီသူတော်ကောင်းစိတ်တွေမေတ္တာစိတ်တွေဉာဏ်စိတ်တည်းဒါကြောင့်တံပြုတ်ကန္တံဓမ္မနံစိတ်တစေတသိက်ကန္တံဓမ္မနံလို့ပါဠိကဒီလိုပြရတာအဲ့တော့ဒီမိမိရဲ့တန်တမ်းမှာကြည်လင်ရှင်ပြစေတဲ့အဲ့ဒီရုပ်ကိုရှင်စေတဲ့ခန္ဓာကိုယ်ကိုကြည်လင်စေတဲ့ကရာစိတ်မေတ္တာစိတ်ကိုခြင်းစားတဲ့စိတ်အမှန်အမှားကိုဝေမံပိုင်းခြားတတ်တဲ့ပညာဆိုတဲ့စိတ်စေတသိက်အဲ့ဒီလိုသူတော်ကောင်းယရဏဖြစ်တဲ့သဒ္ဓါသီလတုတ္တစာကပညာဆိုတဲ့အဲ့ဒီစိတ်စေတသိက်တရားတွေဟာအဲ့ဒါယောဂီတို့ဘုန်းကြီးတွေခန္ဓာကိုယ်တည်တတ်နိုင်ရဲ့အတွက်နံအာဟာရတွေလို့မှတ်သမ်းပါသူတော်ကောင်းတရားဟာဘာအာဟာရလဲတိုင်းနေ့တိုင်းနေ့တိုင်းစားတောက်နေရတဲ့အာဟာရတွေဘာအာဟာရလဲရုပ်အာဟာရအေးထမင်းခဲပွင့်နော်အေးဒါကြောင့်မလို့ဒီခန္ဓာကြီးယောဂီတို့တည်တတ်နေတယ်၊သွားနိုင်တယ်၊လာနိုင်တယ်၊ဘေးပြောနိုင်တယ်၊ဆိုနိုင်တယ်၊စားနိုင်တယ်၊တောက်နိုင်တယ်ဆိုတာဒီခန္ဓာကိုထောက်ပံ့ပေးနေတဲ့အကြောင်းတရား။ဘေးရုပ်မှလည်းပဲရုပ်ဆိုတဲ့အကြောင်းတရားမရှိလားရှိသလား။ဟုတ်ပါရဲ့။အဲယောဂီတို့ကိုသင်ပေးခဲ့ပြီ။ရုပ်ဖြစ်ကြောင်းတရားဘယ်နှပါးလဲ ?4 ပါး။ရုပ်ဖြစ်ကြောင်းတရားဘယ်နှပါးတော့4ပါး4ပါး5ပါးသွားမအောင်လိုက်နဲ့တပါးကတည်းကဘယ်ကရှာမှမသိပဲဖြစ်သွားမယ်ဟဲ့ရုပ်ဖြစ်ကြောင်းတရားဘယ်နှပါးလဲ4ပါးပါဗျာအဲရုပ်ဖြစ်ကြောင်းတရား4ပါးကဘာတွေလဲဆိုလို့ရှိရင်
ကံသေဥဒုဟာရဟောအကြောင်းတရားဘယ်နှပါလဲ၄ပါးဟော၄ပါးအဲ့တော့ဒီကံသေဥဒုအဟာရအကြောင်းတရား၄ပါးရဲ့ပြုပြင်မှုကြောင့်ယောဂီတို့ဘုန်းကြီးတို့အခုသွားနိုင်တယ်လာနိုင်တယ်စားနိုင်တယ်တောက်နိုင်တယ်ပြောနိုင်တယ်ဆိုနိုင်တယ်ဟုတ်လားမှန်ပါဗျအဲ့ဒါဒီအကြောင်းတရား၄ပါးကိုနားမလည်တဲ့အခါကျတော့သူဘုရားရှင်ကိုရောမြတ်ကြီးလက်ထက်ကအိန္ဒကဘလူဆိုတာရှိတယ်အဲ့ဒီအိန္ဒကဘလူဆိုတာသူ့မှာလည်းဒါနတ်မျက်စိရှိတာပဲအဲ့ဒါနတ်မျက်စိရှိတော့ဒီအိန္ဒကဘလူကသူ့တို့နတ်မျက်စိသာရှိတာပဲဘယ်လောက်ကြောက်เสียကောင်းလဲဆိုရင်ဒီခန္ဓာလေးကအမှန်တရားကိုထွင်ပေါက်ပြီးတော့သူမမြင်နိုင်ဘူးမမြင်နိုင်တဲ့သူ့မှာဘာအယူရှိနေတယ်လဲဆိုတဲ့အခါကျတော့ဒီခန္ဓာကြီးအခုလိုသွားနိုင်တာလာနိုင်တာစားနိုင်တာတောက်နိုင်တာစားရမြအကုန်လုံးပြင်ညက်စေတယ်အဲ့တော့အခုလိုသွားနိုင်လာနိုင်စားနိုင်တောက်နိုင်လောကီလောကုတ္တရာနှစ်လီသောအကျိုးစီးပွားတွေဆောင်ရွက်နိုင်အောင်အဲ့ဒီခန္ဓာကိုယ်ကြီးကိုမပုတ်အောင်မတိုးအောင်ဆောင်ရှောက်နေတဲ့ခန္ဓာကိုယ်ထဲမှာအတ္တဆိုတဲ့အကောင်ကလေးရှိတယ်လို့အိန္ဒကဘလူကအဲ့ဒီလိုယုံကြည်နေတယ်အဲ့လိုယုံကြည်နေတာတကယ်တမ်းကျတော့ဒီခန္ဓာကြီးသွားနိုင်လာနိုင်စားနိုင်တောက်နိုင်ပြောနိုင်ဆိုနိုင်တယ်အခုလိုဒုက္ခတိခန္ဓာရတယ်ဆိုတာဒုက္ခတိခန္ဓာတွေရကြတယ်ဆိုတာအကြောင်းတရားဘယ်နှပါးရဲ့တတိတော့အခုယောဂီတို့ဘုန်းကြီးတို့ရနေတဲ့ခန္ဓာဟာဒုက္ခတိခန္ဓာလားဒုက္ခတိခန္ဓာလားဒုက္ခတိခန္ဓာပါဗျာဒီဒုက္ခတိခန္ဓာရတာအကုသို့ကံရဲ့တတိလားကုသို့ကံရဲ့တတိလားဒါဖြင့်ကုသိုလ်ကံကြောင့်အခုသုပတိခန္ဓာမရဘူးလားမရပါဘူး။ရတဲ့ခန္ဓာကြလက်ကြည့်လိုက်တော့ကိုယ်အင်္ဂါခြေလက်တွေမစုံလားစုံသလား။စုံပါရဲ့။ဒါမျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်ဟေးမနှောဘဝင်အကြည့်ဆိုတဲ့အကြည့်၆ပါးလုံးနဲ့ယောဂီတို့ဘုန်းကြီးတို့ခန္ဓာမှာဟေးပြည့်ပြည့်စုံစုံမရှိလားရှိသလား။ဟေးအဲ့လိုပြည့်ပြည့်စုံစုံရှိအောင်ပြုပြင်ပေးတာဘယ်သူတို့မှမင်းကံဘယ်သူပါလဲ။ဒါဖြင့်ကံကပြည့်ပြည့်ပြည့်လို့ဖြစ်နေရတဲ့ဒီယုတ်ဒီနံဒီခန္ဓာဒါကမ္မစားယုတ်ပေါ့ပါဘာယုတ်တယ်လဲကမ္မစားယုတ်ပါဗျာဒါဖြင့်ကံဆိုတဲ့စေတနာဟာအကောင်လားမှန်ပါဗျာအထည်လားမှန်ပါဗျာပုဂ္ဂိုလ်တတ္တဝါလားမှန်ပါဗျာဒါဖြင့်အကောင်တဲ့တည်းရလုံးရတန်တန်ပုံဟာနမိတ်ကင်းစိပြီးတော့အသက်လေးပြားလည်းမဟုတ်တဲ့စေတနာသည်ဓမ္မသဘောမြတ်တဲ့လို့မှတ်ပါနော်အဲ့တော့စေတနာကံဓမ္မသဘောမြတ်တည့်ရဲ့အကျိုးကျေးဇူးကြောင့်အခုယောဂီတို့ဘုန်းကြီးတို့လူဘဝခန္ဓာကြီးမရဘူးလားရလားမရပါဘူး။အကြည်ယုတ်တည်ပြည့်ပြည့်ဆုံးဆုံးမရှိဘူးလားရှိသလားမရပါဘူး။အဲ့တော့ဒီခန္ဓာကြီးကံကပြည့်ပြည့်ထားလို့ကံမစားယုတ်။ဘာကပြည့်ပြည့်ထားတာလဲ။မရပါဘူး။ကံကပြည့်ပြည့်ထားလို့ဘာယုတ်ပါလဲ။မရပါဘူး။ဒါနဲ့ကံချုပ်ရင်ယုတ်ချုပ်မှာပဲ။မရပါဘူး။ကံချုပ်ရင်ဒါဖြင့်ကံဆိုတဲ့စေတနာသင်္ခါရတွေပဋိစ္စကိုသမုပ္ပါဒ်ကိုထောက်ကြည့်လိုက်လို့ရှိရင်အကျိုးတရားလားအကြောင်းတရားလားဟုတ်ပါပါဒါဖြင့်အကြောင်းဖြစ်ရင်အကြောင်းချုပ်ရင်အကြောင်းအကျိုးနားမလည်တဲ့အိန္ဒကရဲ့ဘလူရဲ့ဝန်ထမ်းမှာဘလူပဲတကိုးကြည့်တဲ့နတ်ဘလူကြီးဖြစ်ပါတယ်ပြောပြောယောဂီတို့လောက်တောင်းမှအတိဉဏ်သူရှိရလားအဲ့အင်္ဒကဘလူတောင်မှဒိဋ္ဌိဖြစ်သေးတယ်ဆိုရင်အတိညာမကျွဲဆရာကောင်းတမကောင်းမတွေ့တဲ့တဏ္ဏပုဂ္ဂိုလ်တွေဒိဋ္ဌိဖြစ်တယ်ဆိုတာဘာမှမပြောပါတော့ဘူးနော်ဖြစ်မဲ့ဆိုဖြစ်တော့တယ်ဘယ်ပေါ်ညာမရောက်ရင်လဲဆောက်ပံပေးရင်ဒီအလုတ်ကတက်ပြီးတော့လွတ်လို့မရတော့ဘူးမရတော့ဘူးအတခါလေးများပြင်ပေါ်ရောက်လာတယ်အဲအာဟာရများမရှိဟိုက်ကနေဝင်နေတာဗျတော်တော်ကိုကြိုးစားပြီးတော့ဘူးအလုတ်လုတ်ယူပါလေအာဟာရအာဟာရမဲ့အာဟာရကတောက်ပန်းလို့များတနေ့ကိုနှစ်ပကံလောက်များဟိုအာဟာရသုံးဆောင်လိုက်လို့ရှိရင်ဒီဩဇာတက်ကလက်တန်းပြားလောက်များဝင်သွားလို့ရှိရင်ဩဇာတက်ကလည်းဖြစ်သွားရင်လေအမဲတနေ့ကိုတရားဟောရတာအစင်မပြေလို့ဒါကြောင့်မလို့ယောဂီတို့ဘုန်းကြီးတို့အခုလို့သွားနိုင်လာနိုင်လှုပ်ရှားနိုင်တာဟာအာဟာရရဲ့ထောက်ပတ်မှုလည်းမရှိဘူးလားဒါကြောင့်မလို့ဒါအာဟာရပစ္စည်းနဲ့ပြောနေတာနော်ဒါဖြင့်အာဟာရကြောင့်ဖြစ်ပေါ်လာတဲ့ဒီခန္ဓာဟာပိုင်ရင်ပိုင်ရင်ယောဂီအာဟာရตุไปเลยมั้ยกังก็ไปมั้ยสึกก็อุรุก็อาหารก็ครับเนี่ยกังสึกอุรุอาหารก็ตะชาละอาจารย์เตยล่ะครับครับ
ဟဲ့ဒီခန္ဓာကြီးတွားနိုင်လမ်းနိုင်အောင်ထောက်ပံ့ပေးတဲ့အကြောင်းတရားဘယ်နှပါလဲပြောပါလေတော့အတ္တပါဒလားငါယောက်ျားမိန်းမပုဂ္ဂိုလ်တ attva ကလေးလူကြီးအတ္တလိပ်ပြာမပါပါဘူးဗျာမပါပါဘူးဗျာအဲ့ဒါကိုငါမငါပဲငါမငါပိုင်နဲ့ငါကိုငါပိုင်နဲ့လို့ယူကြည့်တာအယူမလားအယူမလားအယူမတာဘယ်သူပါလဲဒါပေမဲ့ဘုရားရှိခိုးတော်မြတ်အာဟာရပစ္စည်းကိုဟောနေတယ်ဆိုတာကဘသူပြုတ်စေခြင်းလို့လဲဟောရခြင်းရဲ့အကြောင်းအလကားတတ်လို့ရှောက်ဟောတယ်လို့မယူနဲ့ဘသူခွာစေခြင်းလို့လဲဘသူပြုတ်စေခြင်းလို့လဲဒါကြောင့်အကြောင်းတရား၄ပါးထဲမှာအာဟာရမပါဘူးလားအဲ့ကပလီကာရောအာဟာရောအဲ့ဒီအာဟာရဆိုတဲ့ဩဇာတက်ကလေးဒီဣမတကာယတဣခန္ဓာကိုတစ်ခုလုံးအားအာဟာရအထောက်ပံ့နေတဲ့ကျေစုပြု၏ဒီခန္ဓာကြီးတွားနိုင်လာတော့သူကထောက်ပံ့ပေးတာလားဟုတ်ပါဘူးဒါငါ့ကိုငါပိုင်နဲ့တွားမလို့နဲ့နော်ဟွန်းဒါဖြင့်ဒီခန္ဓာကိုအကြောင်းတရား၄ပါးကထောက်ပံ့ပေးကြတော့ဒီခန္ဓာဟာဘာနဲ့တူတယ်လို့မေးတော့၄ကြောင်းထောက်ခွန်နဲ့တူတယ်ဘာနဲ့တူလဲလေးချောင်းထောက်ပြီးတော့มาตีเลยได้ไอ้ไข่ก็ตะช้องปยုတ်เองป๊าบิเลยตะช้องปยုတ်จิไลอาระชุบได้เองแหละเตราเว้ยเห็นล่ะกังก็แผ่เองแหละไม่ครับกายวิญญาณเนี่ยขันธ์นะสุดะไอ้ชูใสใช้ใสตัวชี้ใสชุบนอกใสอาสาไม่ทุเองแหละไม่ครับเอ้ยใสชุบเองแหละเตราเว้ยเห็นล่ะถ้าเป็นอุรุก็ผ่องเปลี่ยนไปแล้วยอกฤอปุลุนแกเอลุนแกเองแหละไม่ครับကဲထောက်ပံ့တာလဲအကြောင်းတရားဘယ်နှပါလဲတခုခုကချိုးတဲ့ကြည့်စမ်းတွားရောဗျာဒီလိုတည်တတ်နိုင်မို့လွယ်မလားခေါ်နိုင်ပြောနိုင်မို့ကလွယ်မလားဒါကြောင့်မလို့အကြောင်းတရား၄ပါးရဲ့အပြည့်ပြုံခံလို့ပေါ်လာတဲ့ဒီခန္ဓာဘယ်သူဘယ်ပြမဘယ်ဘိရှင်တို့မှတည်တတ်အောင်လုပ်ပေးထားတာမဟုတ်ဘူးဘယ်ထာဝရဘယ်အလာဘယ်ဂေါရမမြတ်စွာဘုရားကမှလည်းဘယ်တရားမင်းကမှလည်းဒီခန္ဓာကိုတည်တတ်အောင်လုပ်ပေးထားတာမဟုတ်ပါဘူးဒီခန္ဓာတွားနိုင်လမ်းနိုင်အောင်တောက်လျှောက်ပေးတဲ့အကြောင်းတရားဘယ်နှပါလဲပြောပါလေတော့အဲ့ဒီအကြောင်းတရား၄ပါးပုဂ္ဂိုလ်သတ္တဝါတွေလားဓမ္မတွေလားအဲ့ဒါသမင်းလုတ်ကြီးကသာမြင်ရတယ်နော်ဩဇာဓာတ်ကလေးကိုအထယ်အနေနဲ့ထုတ်ပြပါဆိုပြလို့ရရဲ့လားဘာဖြစ်လို့လဲဆိုဓမ္မသက်သက်လေးသဘာသက်သက်သဘောတရားတတိညာပဲရှိနေလားအကောင်အထယ်အနေနဲ့ပြလို့မရဘူးဗျာသမင်းကိုယောက်ျားလို့ပြောလို့ရလားမိန်းမလို့ရောဟုတ်မရဘူးယောက်ျားအဲ့တော့ဒီအာဟာရဆိုတဲ့ဓာတ်ကလေးကနေခြေဆုပြုလိုက်လို့အခုလိုဖြစ်နေတာအဲ့ဒါကိုငါးကောင်းသူကောင်းလို့သွားယူပြင်အယူမလားအယူမလားအယူမပါဘူးအဲ့လိုသဘောကျရဲ့လားဒါလေအကြောင်းတရား၄ပါးကပြုပြင်လို့ရရှိလာတဲ့ခရီးခန္ဓာဒါကြောင့်ဒီခန္ဓာမှာရရှိလာပြီဆိုတဲ့အခါကျတော့အခုလိုသွားလာလှရှားနေတဲ့အချိန်မှလည်းပဲနေစေနေစေမစားပေးရလားစားပေးရလားစားပေးနေရတာဒီခါလာအာဟာရပဲလားဟောဒါဖြင့်ဒီအာဟာရကိုအကြောင်းပြုပြီးတော့မှဒီခန္ဓာကြီးဩသွားနိုင်ဖို့လာနိုင်ဖို့ဟုတ်လားလောကီလောကုတ္တရာနှစ်လီသောအကျိုးစီးပွားကိုတောင်ရွက်ပေးနိုင်ပါစေခြင်းအကျိုးကဒီအာဟာရကိုသုံးဆောင်ရတာဒါတော့မနည်းတော့အဲ့ဒါကိုကဲသဘောမပေါက်နားမလည်ပဲနဲ့ဒီအာဟာရကိုအကြောင်းပြုပြီးတော့မှငါတို့ကဘလို့သံမျိုးနဲ့မှစားတာဟိတို့ကဘာနဲ့မှစားတာဟိဆိုတော့အာဟာရအကြောင်းပြုပြီးတော့မှမာနတွေဖြစ်နေကြတယ်ဘာဖြစ်နေကြလဲအမှန်နဲ့ဆိုတော့ကုသိုလ်လားအကုသိုလ်လားကဲအာဟာရကိုပြီးပြီးတော့မှဒီခန္ဓာတည်တံ့ရတယ်အာဟာရကကျေစုပြုလို့လဲဒီခန္ဓာမတည်တံ့ဘူးလားဒီအာဟာရကိုပြီးပြီးတော့လဲလူတွေကနှလုံးသွင်းမှားသွားတော့ဘာဖြစ်ကြတာလဲမာနတွေဖြစ်ကြဘာဖြစ်တာလဲအဒီအာဟာရကိုစားပြီးရင်စားခြင်းစားပြီးရင်စားခြင်းစားပြီးရင်စားခြင်းငါတို့ကဘာနဲ့မှဘာနဲ့မှဆိုတာကစားပြီးစားခြင်းဖြစ်နေတာတခြားလားတဏှာလားဟောဒါပြီးအာဟာရကိုပြီးပြီးတော့တဏှာတွေဖြစ်မာနတွေဖြစ်တို့လောက်စားနိုင်တာဘယ်သူရှိသလဲဆိုမာနပေါ့သဘောကျရဲ့လားအဲ့ဒီကြတဲ့ကငါစားတယ်လို့ငါစားတာပေါ့ကိုယ်ပစင်းနေကိုစားတာဘယ်သူကယူစားရမှာလဲဘယ်သူမှဘယ်သူမဆိုင်နဲ့သူတို့ကိုဘယ်ယူစားသူတို့ကိစ္စသူတို့ဆိုတာဘယ်သူတွေတော့တဏှာမာနာဒိဋ္ဌိငါသမင်းငါစားတာကိုသမင်းကိုစားဘူးကိစ္စမှာအမေကိုသမင်းအောင်မှာကိုသမင်းကိုအမြလုပ်လိုက်ပြီအဲ့ကိုသမင်းဆိုပြသမှာအဲ့ဒီဩတာတက်ကလေးပေါ့
ငါပိုင်တယ်ဆိုရင်အဲ့ဒီဩဇာတာလေးထုတ်ပြတာပြောလို့ရလားအဲ့ဒါငါထမင်းငါစားတာပေါ့ဆိုတော့အာဟာရမှီပြီးတော့မှဘာတွေဖြစ်တာလဲဒေဒီဘာတွေဖြစ်တာလဲကိုထမင်းကိုစားတာဘယ်သူကစားရမှာလဲမဲသူတို့ကစားတယ်သူတို့ဆိုတာတဏှာမာနာဒိဋ္ဌိကုသိုလ်တွေလားအကုသိုလ်တွေလားဘယ်သူကမှီဖြစ်တာလဲဟုတ်အခုအာဟာရလေးပုံကြီးမှလည်းသတိအားသာအာဟာရဩဇာတက်ကလေးရှိနေတော့ခင်ယောဂီတို့ကိုဓမ္မကြီးအမြတ်ကြီးစိုက်ကျွေးနိုင်တယ်တရားနဲ့ကျေးဇူးဆက်နိုင်တယ်တရားဟောပြနေနိုင်တယ်ဓမ္မဒေသနာကုသိုလ်ကြီးမရောက်လိုက်ရလားသူ့ရဲ့ကျေးဇူးကျင်းလားဟမ်ဒါဖြင့်အာဟာရရဲ့ကျေးဇူးကြောင့်ကုသိုလ်လည်းမဖြစ်ရဘူးလားဟေးရှင်းစမ်းရှင်းစမ်းရှင်းစမ်းအာဟာရကြောင့်ကုသိုလ်ဖြစ်ပေါ့ကဲယောဂီတို့ဒီအာဟာရကိုညှက်တာဆိုယောဂီတို့မစားရဘူးဆိုတာကိုဒီတရားနာဖို့လွယ်မလားတရားအထုတ်ဖို့လွယ်မလားဟင်းမလွယ်ဘူးဟာအပြောပဲရှိတာမလဲပီတိကိုသာအာဖြစ်ဤအလကားလျှောက်ပြောနေတာပီတိကိုသာအာဖြစ်အောင်ကိုကပြန်မလာသင်္ဇာဘာပီတိကိုသာအာဖြစ်ဤအလကားလျှောက်ညောင်းတာမဟုတ်ဘူးပါမခမင်းသားမှာအာဖြစ်မှာပေါ့အတွင်းထဲကသူ့အာဟာရဩဇာတက်ကလေးပါမှာအာဖြစ်မှာပေါ့ဟာပီတိကိုသာအာဖြစ်ပီတိသာအာဖြစ်တာကဓမ္မပဲရှိတယ်ပီတိကိုသာအာဖြစ်တာဘာတော့အဲ့ဒါပလိပလာတွေရှောက်ရုံမနေနဲ့ဘယ်အလကားနေနေဒီပိဋိကုသာအာဖြစ်ဤဆိုတော့ဒီအာဟာရကအာဟာရပစ္စည်းရောဖျားဟောတဲ့တရားတို့ရအလကားဖြစ်ကုန်မှာပေါ့မဆိုင်မှုမဆိုင်မှုယောဂီတွေပိဋိကုသာအာဖြစ်ဤကဲထမင်းမကျွေးပဲနဲ့ဆယ်ရက်လောက်ပြီးပြီဖြစ်ချင်သားပြေတော်တော်အဲ့ဒီကြပြာဆက်ထားတဲ့ပုဂ္ဂိုလ်ကိုပဲဒီပိဋိနဲ့နေတည်သားလို့ပြောလိုက်ပါလားဆယ်ဖြစ်နိုင်တယ်လေယောဂီတွေစင်စာယောဂီတို့ဘုန်းကြီးတို့ဟာဇမာရီကလူသားတွေလားပါပါပါအရိယာလားပုထုဇဉ်လားပုထုဇဉ်ဆိုတော့ယောဂီတို့ဘယ်လိုလုပ်သွားပြီးတော့မှအာဟာရกินလို့ရမလားပါပါပါဒါပြန်တပ်ပိတ္တအာဟာရခိတိကအလုံးစုံသောတတ္တဝါတို့မှာတဲ့အာဟာရကဒါလည်းအကြောင်းရင်းရှိကုန်ပြီအာဟာရတဲ့လားရင်တိတ္တနိုင်လို့ပြီးတယ်ဟုတ်လားဒါပြန်အာဟာရကနေတော့ထောက်ပံ့ပေးထားတယ်ကံဒီဘလောက်ကောင်းကောင်းစိတ်တွေကလည်းယောဂီတို့ဒီအာဟာရရှိမှလည်းစိတ်ကကြည်လင်တာဗျာအာဟာရမပြည့်စုံတော့ဘူးဆိုစိတ်ကကြည်လင်မလားမရှိပါဘူးဗျာဒီအာဟာရလေးရဖို့အတွက်ကိုဘုဒ္ဓတရားမလဲလာပြီဒီအစာအသောက်တွေတတ်နေကြတာတွေမရှိပါရှိသလားမရှိပါဘူးခွန်ကြီးတို့ဒီဟိုကျွန်းတတိယတန်ခါယတနာသင်ရမယ်အချိန်မှမတင်ငင်ဇာကလမှာဒုတိယတန်ခါယတနာနဲ့တတိယတန်ခါနဲ့ဇာကလမှာယမနတိတ်္တဆိုတဲ့သဘုံပင်ဖြစ်တာအာဇမနတိတ်္တသဘုံပင်ဖြစ်တော့အဲ့ဒီမှာတခါတဲ့ရှင်မြင်းကိုတတ်ပြီးတော့မှအဲ့ဒီဇမနတိတ်္တတဲ့သဘုံကရှင်မြင်းတက်လို့လားအဲ့တော့တပုံကရှင်မြင်းတက်လို့တော့ဘယ်တော့ကောင်းစားမလဲ။အာသီလသမာဓိပညာတွေကျိုးပေါက်ပြောက်ချားလို့။အာတက္ကရာဘလုံးမှမရှိပင်တော့။အဲ့ဒီမှာတက္ကရာတန်ခါလေးလည်းပြည့်တဲ့တန်ခါလည်းပြည့်ပေါ့။ရှိတဲ့တန်ခါကျတော့လတ်တာလား။ဇမနာတိတ်တာလား။တတ်တာ။အာအဲ့ကြတော့တက္ကရာပျော်ပျော်ပါးပါးကြီးတွေနဲ့နေတော့ပြီးဟိုကျွတ်ကျွန်းလုံးလေးနတ်မော့ခေါင်းပါပြီးတော့ကတ်တုံးမဆိုင်တာ။ကပ္ပနမဆိုင်လေ။ကတ်တုံးမဆိုင်တာ။ကတ္တမကစားရမယ်မဖြစ်လာပြီတော့ဒီအစာအသောက်လေးစားခြင်းနဲ့အတွက်ဘာဖြစ်လာလဲဆိုတော့တစ်အစာအသောက်ခေါင်းပါလာတော့ယောဂာမျိုးစုံကတ်လာတယ်အဲ့ဒါခန္ဓာကိုယ်ခွန်အားဝတ္တနိဓာတ်ခန္ဓာဝတ္တနိအာဟာရဓာတ်အားဘောပါလားခန္ဓာကိုယ်ကအာဟာရဓာတ်အားခွန်အားစုပ်ယုပ်နေပြီဆိုရင်ယောဂာပေါင်းစုံဝင်နိုင်ဤမှတ်ထား AIDS ယောဂာဖြစ်တာဒီအခြေခံလေးသူကြည့်ဖို့ဘာဟာပြောလို့တော့မရဘူးကွာလေဒါကြောင့်အာဟာရချုပ်တဲ့ Ethiopia နိုင်ငံမှာ AIDS ယောဂအများဆုံးဖြစ်တယ်။နေရာက90အာယုကာမဂုဏ်လိုက်စားလွန်းလို့သွားမရှိနဲ့။ဒါကြောင့်တို့သာသနာဘောင်ကဖုန်းကြီးတွေ AIDS ယောဂဖြစ်သွားတာရှိတယ်။ဒါပြည့်လို့ဖြစ်တာတော့လို့မေးတဲ့အခါကျတော့စေတုအပ်ကဖြစ်သွားတာ။ဒါကြောင့်တချောင်းအပ်ကိုပဲအများဆုံးအဖြစ်သုံးတင်တယ်။ခေါင်းရိပ်ရင်လည်းပဲပြိတ္တာနဲ့စဘာသုံးပြီးပြစ်လိုက်တော့ဘုကေပုံဆိုတာပေါ့ဒုံလဘပွဲနေနေဆိုတော့ငယ်လူတွေကအကြောင်းမဟုတ်ဘူးကတတပြုတ်ဝစ်လာတဲ့ဒုံလဘတွေဘာမှသိမချရအောင်ဟုတ်တယ်လေရိတ်လိုက်ရောအဲ့ဒုံလဘတပားကိုတခါတည်းရိတ်လိုက်ရောခေါင်းကချသွားတယ်တွေးထွက်သွားတယ်အဲ့ဒါလို့သာအဲ့တော့ငယ်လူတပားကိုသွားကြည့်လိုက်တယ်ချသွားတယ်တွေးချင်းဆက်သွားပြီအဲ့မှာယောဂဖြစ်တာလေအဲဒါကြောင့်အဲ့ဒီယောဂတွေဒီလိုဒီလိုတွေးကနေတော့လည်းဖြစ်တတ်တယ်အနေတိုင်းမှားလို့လည်းဖြစ်တတ်တယ်ငါရအာယုံကာမဂုဏ်လိုက်စားလို့လည်းဖြစ်တတ်တယ်။ဖြစ်တာပါဘာလို့လဲဆိုတော့ဒီကခန္ဓာဓာတ်ခံအားတွေအကုန်လုံးဒီလောက်လိုက်စားနေမှတော့
လောကခေတ်ကားနဲ့ပြောရင်ပေါ့မတုဃာမှာတိတ်လိုက်စားနေတဲ့ပုံကိုယ်ရာ AIDS ယောဂဖြစ်တာများတယ်ခန္ဓာကိုယ်ဓာတ်ခံအားတွေအကုန်ကျကုန်ပြီလေကျတော့ယောဂပေါင်းဆိုမဝင်နိုင်ဘူးလားဝင်လာပြီဗျာအဲ့ဒီမှာပါလဲမစားခြင်းနဲ့သဘောတွေမတောက်ခြင်းနဲ့သဘောတွေအများဆုံးဖြစ်လာတယ်ဖြည်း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 နဲ့ယောဂရှာလို့မရဘူးလူကပိန်လိန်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 နေလာတာအဲ့ဒီကနေပါဖြစ်လဲစိတ်ကြကြယောဂဟာအာဟာရကနေတော့ပြေဝမရတော့ဒီဘက်ကပြုပြင်တောက်လျှောက်ပေးမယ်စိတ်ကလည်းပဲညှိုးလာတယ်ဒါလို့ပြောတာဒါလို့ပြောတာတော်တယ်လားအဲ့တော့ဗုဒ္ဓအဓိကမှာတရားတော့အများနဲ့အကြောင်းအကျိုးတွေဆက်ဆက်လျက်ရှိနေတယ်အဲ့တော့ဒီအာဟာရကိုအမိပြုပြီးတော့မှပဲသို့သွားလာနေနိုင်တယ်ကုသိုလ်လည်းပြုလို့မရလားရလားအခုလို့တရားနိုင်နေတယ်လည်းဘုရားကျေးဇူးလဲအဲဒါအာဟာရပစ္စည်းမလို့အာဟာရကိုခေါင်းဆောင်ပြောတာနော်အကြောင်းတရားဘယ်နှပါလုံးပါလဲကံစိတ်ဘုဒ္ဓအာဟာရဆရာဒီအာဟာရဒီရုပ်ကိုလည်းရှင်စေတယ်လို့စိတ်ကိုလည်းရှင်စေတယ်ရုပ်ကိုလည်းစိတ်ကိုလည်းအာဒါကြောင့်အရူပိနောအာဟာရအရူပိနောတာရုပ်မဟုတ်တော့နံတရားကိုပြောနေတာဝါတမီစိတ်ကိုပြောနေတာဟုတ်ကြရဲ့လားအရူပိနောအာဟာရသံယုတ်ကဏ္ဍဓမ္မဏံသံသမုဋ္ဌာဏနိစ္စရူပဏံအာဟာရသစ္စေနဖြစ်ရောစိတ်ကလေးကကြီးလာတဲ့အခါကျတော့ရုပ်အသွေးအသားတွေလည်းဖြစ်လာလေကြီးလာတာဘယ်လိုပြောတာဗျာဒါစိတ်စိတ်တိတ်ကြီးတော့ရုပ်အသွေးသားတွေလည်းကြီးလာတာဆက်ပြီးဒီစိတ်တွေကြီးလင်လာအောင်လည်းဘယ်သူကထောက်ပံ့နေတာလဲအာရာညနေရှင်းရလားမစားဘဲမင်းနေကြည့်စားသိရမလားအဲ့ဒီမှာတကားတည်းဟိုယောဂတရကတ်အစာအစာတွေကနေပါလာပြီးငတ်မခွန်ပါတော့ယောဂပေါင်းစုံဝင်လာဟုတ်ပြီနော်ယောဂတရကတ်အဲ့ဒီမှာယောဂတရကတ်ကနေတော့မှဘာဖြစ်လာလဲဆိုတော့โอ้กบามีหลองตาถองฉะเน่ดูขึ้นล่ะดิเออไอ้คิดตรงนั้นก็กูมวยได้ตาตะนี้กูจะมาเปลี่ยนตัดไปแล้วมาซ่าได้ล่ะพี่กูคิดไอ้ตติยะตังกายน่ะไม่ติ่งเนี่ยยมนาไตตะตะบงติ่งเนี่ยคิดตรงนั้นถ้าว่างัดก็ไม่หนีไหนหรอกดิมวยได้ตาถองมาเปลี่ยนตัดถ้าพวกนี้วิตุฏฐิเนี่ยอัตตะมาปาไปได้อะไรอ่ะเปลี่ยนตัดไปแล้วกูซ่าอาหารอะဒါကြောင့်မလို့ဒုက္ခလီလက်နဲ့တည်းဆွဲကန်ပြီးတော့မှမလုပ်ကြပြီလဲဆိုတော့တတ်ကြထက်ကြတယ်တထန္တရာကတ်ဘာကလည်းတထန္တရာကတ်ကတ်ငတ်မောက်ခေါင်းပါနေတာကဒုဗ္ဗိကန္တရာကတ်ငတ်လုံးအားကျတော့ယောဂတွေထူပြလာတာကယောဂန္တရာကတ်အဲ့လိုငတ်လုံးမကငတ်တဲ့အတွက်ကြောင့်မလို့ရရဒုက္ခလီလက်နဲ့ကိုဆွဲတော့မှခမည်းတိုက်လူသတ်ပြီးတော့စားတော့ရတာကတထန္တရာကတ်ကတိပဲနပါလေဘသူကိုမူတိန်ဖြစ်သွားတာလေအာဟာရအာဟာရမူတိန်ဖြစ်သွားကြလားအားလုံးသဘောကျရဲ့လားဆက်ပြီးဒီအာဟာရကြောင့်လည်းအာကုသိုလ်တွေမရှိလားဖြစ်ကြသလားကဲဒါယောဂီတို့ဘုန်းကြီးတွေအစ်င့်ကိုပြောကြဆိုနေ့တိုင်းနေ့တိုင်းရှားပွေနေရတာဘသူအတွက်စားရဖို့အတွက်ဟိုအဝတ်ဆိုတာကတော့အမလေးလုံချုံရင်ပြိတာပဲဟိအဓိကစားဖို့လို့လေဒီခန္ဓာကိုတောင့်တင်းမှတို့အလုံးလုံးနိုင်တယ်။ရှားနိုင်မယ်ဖွင့်နိုင်တယ်။ကုသိုလ်အကုသိုလ်စတဲ့ရပြီးအလုပ်တွေကိုလုပ်တယ်။အာဟာရရှိမှ။အဲ့တော့သူ့အတွက်သမုဒ္ဒရာဝမ်းတထွာ။ဆိုပြီးတူစကားမရှိတာရှိသလား။တထွာသောဝမ်းနှမ်းမှာပြေဝတော့အာဟာရလေးထည့်ဖို့အတွက်နေ့တိုင်းမိုးရွာမဆောင်နေဖို့မဆောင်မစားရလားရှာနေရလား။ဘုဒ္ဓကြောင့်လဲ။အာဟာရကြောင့်မလို့ရှားတော့ရတော့လဲဒေါပ။မရတော့လဲဒေါသ။ဟုတ်ရဲ့လားဒီကြတဲ့တွေ့ဝေသွားတော့မောဟကုသိုလ်တွေလားအကုသိုလ်တွေလားဘယ်သူကိုမှီဖြစ်တာလဲသင်္ကဘယ်သူမှမကင်းဘူးနော်ဒါကိုပျော်ပျော်ကြီးမနေကြသမှတ်နဲ့စီဝါရှာနေနေလည်းပဲအော်မလွဲတာလို့သူ့အထောက်ပံ့နေရအောင်လို့အာဟာရအတွက်ရှာနေရတာပါလားလို့တန်ဝေကြကလေးနဲ့ရှာကြသမှတ်တော့လို့ကြွားဖို့ဝါဖို့မော်ဖို့မလုပ်ကြသမှတ်နဲ့အဲ့ကဲကြီးပွားလာတယ်တိုးတက်လာတယ်ကံအကြောင်းလာလို့တိုးတက်လာတယ်ကံညာဝရိယတတ်ပြောင်တိုးတက်လာတယ်ဆိုရင်အတ္တဟိတပရာဟိတမိမိသူတို့ကနှစ်ဦးသားချမ်းသာအကျိုးကိုဆောင်နိုင်ဖို့အတွက်သာသနာပြုနိုင်ဖို့အတွက်ပရာဟိတအများကောင်းစားရည်လွတ်နိုင်ဖို့အတွက်ဆက်လက်ပြီးရှားဖွေပါတယ်လို့အဋ္ဌံသာသမာအားလုံးသဘောကျရဲ့လားအဋ္ဌံမကောင်းရင်ဒီအာဟာရကိုအကြောင်းပြုပြီးတော့မှအာကုသိုလ်ကိုရှူလာဖြစ်ကြမလားဖြစ်တယ်တခါဒီအာဟာရကိုအကြောင်းပြပြီးတော့မှလည်းပဲကုသိုလ်တွေမရှိလားဖြစ်သလားကဲကိုစားတော့လည်းအာဟာရမျိုးလေးတွေကိုအော်ဆရာသမားကိုပြုကျင်လိုက်တာအာဒီသိတိတရားဆရာသမားတောက်တယ်မလီပြုကျင်လိုက်တာဟောစားကြပြီအားဖြင့်ပါလေ
အဲ့တော့ဒီအာဟာရကိုအကြောင်းပြုပြီးတော့မှလဲကုသိုလ်တွေကိုဖြစ်ရလားဖြစ်ရလားအဲစွန့်ကြိုက်နေစွန့်နေပါတယ်ကုသိုလ်ကတခြားလားအာဟာရလားဟုတ်ဟဲ့အာဟာရကိုမိပြီးတော့လဲကုသိုလ်တွေဖြစ်ရတာဟုတ်ပြီနော်အာဟာရကိုအကြောင်းပြုတော့အကုသိုလ်လဲဖြစ်တယ်နော်ကဲကောင်းပြီဒီအာဟာရကိုမိပြီးတော့လဲပဲရောက်ကြလို့ရေဝိပဿနာဉာဏ်ပညာတွေမတူလားတူလားဒါကြောင့်မလို့ခေါင်းကြီးတို့ဘိက္ခုနီသုံးဆိုတာရှိတယ်အဲ့တော့ညီတော်အနန္ဒာကပိဋကသုံးပုံဆောင်ဘွဲ့ငါးတန်ညာအဲ့တော့ညီတော်အာနန္ဒာရဲ့ဂုံတရင်ကအလွန်မတန်ကြော်စောတဲ့အခါကျတော့အဲ့ဒီဘိက္ခုနီမတစ်ယောက်ကဘွေဖောက်တာညီတော်အာနန္ဒာကိုဘွေဖောက်တာတခြားပြတာမဟုတ်အတွေးမလွဲနဲ့ဖူးကျင်တာဖူးမြင်ကျင်တာအဲ့တော့ညီတော်အာနန္ဒာကအငဲတဲ့ဒီသာသနာကြီးကိစ္စနဲ့ညားနေတော့လွတ်လပ်လပ်လပ်မဖူပါဘူးပရိသတ်နဲ့နေရတဲ့အရှင်အာနန္ဒာလွတ်လပ်လပ်ပူလို့မရဘူးဒါနဲ့ဘိက္ခုနီမလေအရှင်အာနန္ဒာကိုဖူးရအောင်တော့ငါလက်ွက်တစ်မျိုးနဲ့တောင်းပါပဲဆိုတော့မှအမျိုးသမီးတွေမာယာတွေနဲ့အဲ့ဒါညီတော်အနန္ဒာကလည်းဒဇိုက်လုံးရဲ့တာဝန်သူကယူထားတာအဲ့ဒါဘိက္ခုနီဘိက္ခုဘိက္ခုနီဥပဒကဥပဒတိအလုံးကြီးညို့ဖို့အတွက်ကိုတာဝန်ယူရတာအဲ့တော့ဘယ်ဘိက္ခုနီမှနေမကောင်းဖြစ်နေလို့အဲ့ဒါညီတော်အနန္ဒာလူမမာမင်းကြွားလှဲ့ပါအိုးဘယ်ဒီလိုကိုဗျာအဲ့တော့ညီတော်အနန္ဒာအော်ဟုတ်ပါပဲလေစသည်အပြင်ပေါ့သူအကြောင်းကျညီညွတ်တဲ့အချိန်ကျသင်္ကန်းလေးပြင်ဝတ်စစ်နေတတ်တော့ဝိယုံတကလားကျွာသွားတာ။ဟိုဘိက္ခုနီမကအမဲအဝေးကလေးကလမ်းမြင်နေ။အာညီတော်အာနန္ဒာကျွာလာတယ်။ဟာတခါတည်းဘာလို့လဲဆိုငုတ်တုတ်ထိုင်ကနေလှဲချရတော့ဘာမှမဆုံးဘူးလေ။မြင်လိုက်ပြီညီတော်အာနန္ဒာ။ဟင်းဘိက္ခုနီမဘွေဖောက်။ဘိက္ခုနီမဘာဖောက်ကြလဲလဲ။ဘွေဖောက်။ဘွေဖောက်ပြီဆိုတဲ့အခါကျတော့ပြီးတယ်သူတို့ဟန်ဆောင်နေပြီတာဟုတ်။တဲ့အမှဘာမှမဆုံးနေနဲ့။ဘာမှမဆုံးနေနဲ့ဆိုတော့ဘယ်နဲ့တော့ဘိက္ခုနီမနေကောင်းလားရှမ်းမာလားဘာသေးတော့ဘာစားတော့စနုတော့လားစပ်တော့လာမေးစကင်လားဟောမမေးဘူးဟန်ဆောင်မှန်းသိတာဟုတ်သိတော့အဲ့ဘာပြောလိုက်လဲဆိုတော့ကပလီကာတော့အဟာတော့ဟမ်စဟောပြီတရားဟောပြီဟောမမေးဘူးဟန်ဆောင်မှန်းသိတာဟုတ်သိတော့အဲ့ဘာပြောလိုက်လဲဆိုတော့ကပလီကာတော့အဟာတော့ဟမ်စဟောပြီတရားဟောပြီအဲ့တော့ကပလီအဟာကပလီကာတော့အဟာတော့ဘဂိနိအာရဏိတယအဟာတော့ပဟာတပောမာနနိတ္တယမာနောပဟတဘောတဏနိတ္တယတဏပဟတဘောဒီမဲ့နမကပလီကာရောအာဟာရအာဟာရကြောင့်ယုတ်ခန္ဓာတွေပြူလဲနိုင်တယ်လေအာဟာရကြောင့်လည်းပဲယုတ်ခန္ဓာတွေတောင့်တင်နိုင်တယ်ဆိုလိုတာကတော့အာဟာရတွေအစာမတော်ယောဂီတို့ရဲ့တလုတ်လို့လောကတကာမရှိလားရှိလားအစာမတော်လို့အာဟာရကလည်းအစိတ်သိပြီးတော့မှသိသွားကြတာလည်းမရှိလားရှိသလားအဲ့အာဟာရရဲ့ပတ်ပုတ်မှုကြောင့်မလို့အခုလိုကုသဘာဝနာပွားများခွင့်ရနေတယ်မရှိပါရှိသလားမရှိပါဘူး။ဒါကြောင့်မလို့ဒီရောအာနန္ဒာကနှမအာဟာရကိုပြီးပြီးတဲ့အခါကျလို့ရှိရင်အာဟာရနိတ္တယအာဟာရောပဟာတပောအဲ့ဒီမိမိစားတောက်နေရတဲ့အာဟာရဩစာဓာတ်ရဲ့တတိသမကကိုအမိပြီးပြီးတော့မှပဟာတပောတာယာမိမောမာနပွားမနေတဲ့နဲ့အဲ့ဒီအာဟာရရဲ့စွန့်ရတဲ့ဩဒီကနေ့ခမင်းတလုတ်စားလို့ဩစာတက်ကလေးနဲ့ညညညတာပြီးတော့မှညညတတ်တာဖြစ်နေတာဟာငါအတွက်ဖြစ်ပြက်မဲ့ကြိုက်ဖို့အတွက်အထောက်ပံ့ပဲလို့နှမဒီလိုနှလုံးသွင်းမှာခဏိအာဟာရတစ်ခုကတို့ကိုထောက်ပံ့ပေးနေတာဒီတခြားအတွက်လားညံအတွက်လားဒါကသူတော်ကောင်းတွေရဲ့နှလုံးသားလူမိုက်တွေရဲ့နှလုံးသားကတော့ငါလောက်အားရှိတာငါလောက်လှတာငါလောက်ချော်တာဘသူရှိသေးတယ်လောကကြတော့ဒီလိုမကြွားလားကြွားလားအဲ့ဒါကလူလိမ္မာလားလူမိုက်တွေလားဟုတ်ကဲ့လူမိုက်ကတော့အာဟာရကိုမှုပြီးတော့မှတဏ္ဏမာနာဒိဋ္ဌိဖြစ်တယ်ဖြစ်တယ်နော်ပညာရှိကတော့အာဟာရကိုမှုပြီးတဲ့အခါကျတော့မှဉာဏ်ဖြစ်တယ်အာဟာရကိုမှုပြီးဘာဖြစ်တော့ဆရာအာဟာရကံစိတ်ဥဒ္ဓအာဟာရအကြောင်းတရား၄ပါးကပြုပြလို့ပေါ်လာတဲ့ဟဲ့ဒီခန္ဓာကိုယ်ကြီးကြည့်လိုက်စမ်းရဲတယ်လို့ရှိလားဟာဖြတ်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 နဲ့ဖြစ်ပြီးပြက်နေလို့ဘာသက်စာလဲသိတဲ့ဉာဏ်ကဒါနဲ့အာဟာရကထောက်ပံ့လို့မိလာတယ်ဆရာနော်ကဲပြီးတဲ့အခါကျတော့အာဟာရနိတ္တယရှင်းနှမကြီးတဲ့ဘယ်လိုအာဟာရကိုပဲမြင်မြင်တဲ့ပေါ်လာတဲ့အာဟာရဆိုတော့ဩဇာကယုတ်ကလပ်ပဲတဲ့ကပလီအာဟာရဆိုတာယုတ်ကလပ်ကိုပြောနေတာယုတ်တရားပဲတဲ့အဲ့ဒီယုတ်တရားကလေးဟာလည်းပဲယုတ်ဆိုတဲ့အာဟာရကလေးနဲ့လျာအကြီးဆိုတဲ့ဇေဝဝိညာဉ်နဲ့ဟုတ်လားလျာကျတဲ့ဇေဝပတာရနဲ့အာဟာရယုတ်တရားလေးနဲ့တွားပြီးပေါက်သတဲ့အခါကျယတာယတနံဟောအာဟာရကယတာယတနံဟာဒီဘက်ကလျာကပါလေဇိန်ဝါယရဏအဲ့ဒီလျာအချီနဲ့အရာတာနဲ့တွေ့လိုက်တော့လျာပေါ်မှာဘာစိတ်ပေါ်လဲသာစိတ်ပေါ်တယ်ဘာစိတ်ပေါ်လဲဘသူကမှုဖြစ်တာလဲ
อาหารก็มีขึ้นตาลิ้นเนี่ยไล่ขึ้นตาเอ้าเดี๋ยวที่อาหารก็มีผิดปอล่ะแต่ยาอปอมาอาหารก็เว้ยมีพี่แล้วมาตนามานะดิฐิปอมล่ะอ๋อบาเนี่ยต้องตายอ่ะมั้ยเนี่ยญาณเนี่ยต้องตายอ่ะไอ้จ้ะยกไปตะเฉ็ดเลวาไล่อาหารกะปลีการะก็อลุอลุยตะเฉ็ดวาละก็เนาะเอ้าแล้วตะเฉ็ดวาไล่တယ်ဆိုလို့ရှိရင်อาหารလေးตะเฉ็ดวาไล่တာเนี่ยวาไล่တယ်ဆာလာยุคတရားล่ะไม่ใช่ตะเฉ็ดวาไล่တာเนี่ยရှိသေးล่ะไม่ใช่อ๋อตะเฉ็ดวาไล่တာเนี่ยရှိသေးล่ะไม่ใช่ตะนี่ကိုทมิ้นซะเยบะนะเฉ็ดวามั้ยล่ะไม่ยิมะตะหนังวาผิดตาป้อทมิ้นตะลุกကိုไม่ยิมะตะหนังวาနေมาတော့ဘယ်တော့ทมิ้นซะလုပ်ပြီးมาล่ะမှန်းน่ะฉาไล่ป้อใส่แจ๊ဆို ใส่แจ๊ป้อမကြီးမတွက်နိုင်အောင်မဝါနေရလေဒီလောက်မကြီးမတွက်နိုင်အောင်ဝါနေရလေနောက်ကမှတ်တာထောင်းကျွေးမယ်တွက်နဲ့မကြီးမတွက်နိုင်အောင်ဝါမှာလဲ၁၀ချက်ဆို၁၀ချက်ပေါ့အဲ့တော့၁၀ချက်ဝါလို့ရှိရင်အဲ့တော့ဒီဝါတဲ့ရုပ်ကလေးပေါ်တာအလကားပေါ်တာမဟုတ်ဘူးနော်သမင်းဆိုတဲ့အာဟာရဟုတ်ပြီနော်အဲ့တော့ဒီလိုအာဟာရမုတ်ပဲပြေတာဆိုတဲ့အာဟာရအဲ့ဒီအာဟာရကိုမြည်ပြီးတော့မှဝါရုပ်ကလေးကိုပေါ်ရအောင်လားအဲ့တော့ဒီဝါတဲ့ရုပ်ကလေးတစ်ခုပေါ်ပြီးတာ ਨੇ ရှိသေးလား၁ချက်ဝါလိုက်ချက်သွားလိုက်ชุบปี้ปี้ยอล่ะนอกตะเฉ็ดว้าล่ะครับไม่แน่ไม่ชินว้ามั้ยลิอะแล้วว้าไล่ชุบว้าไล่ว้าไล่ว้าไล่อะแล้วออดาว้าได้ยุคนี้ป่ะล่ะอ๋ออาหารยุคนี้ป่ะล่ะหอบป่ะล่ะใส่เนี่ยเจอเยซาใส่หอบมั้ยเนาะที่ซาใส่ที่ปอล่ะบะดุมีดาแลอาหารว้าได้ยุคนี้ที่อะสะไม่เป็ดปอนี่ดาแลบะดุมีดาแลอาหารแต่ตะเฉ็ดว้าไล่ชุบว้าไล่นอกตะคาเปลี่ยนมาว้าอูล่ะทําไมดิตะลุไม่จิไม่ชินว้านี่ล่ะเนาะวาไลชุบไลวาไลชุบไลมันก็อปอตัวออกตัวลงมัดไล่တော့ဖြိတ်ကျိတ်လိုက်ดิတစ်ချက်ပြီးသွားပြီနောက်တစ်ခါဟားတယ်ဖြိတ်ကျိတ်တယ်တစ်ချက်ပြီးသွားပြီဟုတ်ရဲ့လားအဲ့တော့ကျိတ်ချီလိုက်ชุบသွားလိုက်ကျိတ်ချီလိုက်ชุบသွားလိုက်ကျိတ်ချီလိုက်ชุบသွားလိုက်အဲ့ဒါလေးဝါရင်ကနေတော့မရှိတော့ပါလားဟုတ်ပြတ်သွားပါလားဟုတ်မရှိတော့ပါလားတိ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 နေအာဟာရကိုမှုပြီးတော့มาဓာရီရနေတာซาลุกองตากว่าตนาลาอุ้มล่ะงาหลอกซ้าနိုင်တာဘယ်သူရှိသေးတော့မာနငါတို့မှซ้าတယ်ဆိုတော့ဒိဋ္ဌိခန္ဓာပေါ်ပါရောက်နေတော့ဘယ်သူကမှီတာလဲအဲ့ဒါတတ်တတ်လွတ်ပဲซ้าซ้าအตาနဲ့ပဲซ้าซ้าစိတ်တန်နဲ့ซ้าဒီတိုင်းซ้าသဘောကျဲလားတတ်တတ်လွတ်မซ้าနဲ့လဲဘုန်းကြီးမပြောဘူးအตาမซ้าနဲ့လို့လဲမပြောဘူးအဓိကကယောဂီတို့ရေအဲ့ဒီတတ်တတ်လွတ်တဲ့အသားတွေကအဓိကမဟုတ်အဓိကကတော့နိဗ္ဗာန်ပို့မှာတခြားလားညံလားညံကနိဗ္ဗာန်ပို့ဆောင်ပါဘောကြပါလားဒီအာဟာရကိုမြည်ပြီးတော့မှပညာရှိများကြတော့ညံမပေါ်ဘူးလားဟုတ်ပါဘူးဟောပညာမဲ့တဲ့လူမိုက်သူများပတ်သက်လမ်းဆုံးနေတဲ့ဒေဝတာအမျိုးတွေကြတော့ဘာလာမလဲဆိုတော့လာမယ်တတ်တတ်လွတ်ဘာလဲလဲတတ်တတ်လွတ်ဆိုတခြားလားအာဟာရလားအာဟာရသာတောက်ပြီးတော့ตะตะลึกซาแล้วมาอมลีตะตะลึกซาเองกุตุยะเลยหออายุมาบิตะตะลึกซาเองกุตุยะเลยอายุมาบิตะตะลึกซาละเมตตาวาทะอายุมาบิตัวดาวชอบมาတော့ล่ะไอ้นี่จี้ดีอาหารน่ะอมันตะกะโลนะลงทวินตันนี่แหละปกกฎด้วยอกุตุขึ้นมะล่ะเออนะลงทวินมาก็တော့อาหารก็มุติပြီးတော့มาบ่ဖြစ်ရတာเนี่ยอกุตุဖြစ်ရတာဘယ်ซาไล่ได้อาการจ้ะละอมลีตะตะลึกๆบาญาเนี่ยစဉ်းစားကြည့်တော့တချို့ကိုကိုကိုလိမ့်နေကြတာကိုကိုလိမ့်နေကြတာအမလေးတို့ကပါဒါတဲ့ဒါအတုဆိုတာဒါအတုဘာနဲ့လုတာအဲ့တော့ဒီအသားတုတွေလုတော့ဘာအမှတ်နဲ့စားတာလဲဘာတူတော့စဉ်းစားတော့အဲ့တက်တက်သမားတွေစဉ်းစားဘာတူတော့ကဲစဉ်းစားတော့အဲဘုရားရှိခိုးတော်မြတ်ကြီးကလေမေတ္တာတုံးမှာတန်ငါတော်တွေဒီတော်တဲ့တရားအထုရင်နဲ့စောစောကတော့ဒီနာနာဘာဝဝိညာဘာဝပေါ့နော်ဒီမကောင်းဆိုးဝါးတွေကနှောက်ရက်တာဘာဖြစ်လို့လဲတော့သူတို့ပျော်ပါးနေတဲ့နေရာမှာဒီသူတော်ကောင်းတွေလာနေတဲ့အခါကျတော့သူတို့ကအဲ့နေရာမှာမနေရတော့ဘူးမနေရတော့ဘူးတို့ဖြစ်သွားတာဟုတ်နမလားအဲ့တော့သူတို့မနေရတဲ့အခါကျတော့ဘာလို့လဲဆိုတော့ဒီသူတော်ကောင်းတွေကိုမနေနိုင်အောင်ဘာလို့မလဲနှောက်ရက်တာအမျိုးမျိုးတော့လေနေချမ်းနေပါညာနဲ့ပေါ့နော်နှောက်ရက်တာတန်ငါတွေတပားမှတရားအထုလို့မရပြန်လာပြန်လာတဲ့အခါကျတော့မဖះကဘာဖြစ်လို့အဲ့မှာတရားအမထုတာလဲဖះကသိတယ်အဲ့ဒီတော်တဲ့ကဥပနိတယသတိအဲ့ဒီတော်ကိုပြီပြီးတော့မှလာလဲဒီအပား30ဟာတော်ရမှန်းတီမဲတကရကအနာကညာနာဖြစ်နေတယ်ဖះကသိတယ်သိတဲ့အခါကျတော့တော်တဲ့ကိုပြန်သွားစေချင်တယ်
ไอ้จ๋าตอเราเปลี่ยนตั้วเสร็จในไอ้ขาจ๋าพะยาก็มึงบ่รู้ไม่ตั้วเลยอ้าดูๆอนาคตเสร็จแล้วอ๋อถ้าพี่มึงเมตตาดาปู่บ่ปู่ได้แหละเมตตาปู่สุดมาเมตตาตกกูตื่นไปดาเปียบ่ตกกูตื่นไปดาแหละมึงตอเราตั้วให้ตะตะลดซากว่าเปียวบุเปียวล่ะဒါဖြင့်တော်တဲ့တောင်ထဲမှာတရားဆိုတတ်တတ်လက်စားမယ်အညီနဲ့ပြင်းအောင်ဆိုတော့ဘုရားပြောတာလေ။အေးဦးကြောင်ကြောင်နေရပြောတာ။ဖယားပြောတာမယုံနဲ့အရန်ရန်။အဓိကကတော့ယောဂီတွေအာဟာရကိုမှီပြီးအကုသို့မဖြစ်ဖို့။ဘောကြဲ့လား။ဘာနဲ့စားစား၊အသားနဲ့စားစား၊တတ်တတ်လက်စားစား။ဘောကြဲ့လား။ခုနကပြောတယ်လေ။ကဲခဏစဉ်းစားကြည့်ပါ။ကပလီကာတော့အာဟာရဩဇာတ။ဩဇာအစီအမြင့်။ကစွန်းရထဲမှာလေ။အဲ့ဒီအစိမ့်နဲ့မရှိဘူးအစင်းသားကြီးဒါကြောင့်ဆရာဝန်တွေလက်မခံဘူးကြအဲ့ဝါဒကတတလို့ဝါဒအစွဲကြီးလာတဲ့ပုံကိုယ်တွေဟာသွားတာပဲဟိုမျက်နာကလေလူကားတာငငယ်ရယ်နဲ့ရှိတယ်တတလို့ကအသက်ဆက်လွတ်လာတဲ့ပုံကိုယ်တွေဟာဘာဖြစ်လာလဲဆိုကြီးကြီးကြီးနဲ့ဟိုပိုးဖြူလိုလိုဖွေးဖက်လာတွေ့သားတွေကစုပ်လာတာဆရာဝန်တွေလက်မခံဘူးခလားအဲ့ဒါအလွန်အကျွံသွားမလို့နဲ့အယူမထားနဲ့တို့နောက်ပိုင်းသူနောက်ပိုင်းသားတွေကလူလေတွေပါအဲ့လောက်မအပါနဲ့ဟုတ်တယ်မလားငတ်လဲငတ်သေးတယ်ဗျာလူလေဒုက္ခရောက်သေးတယ်ဗျာဒီကြားကအဆွဲမှားသွားလို့များအပယ်ကျအောင်မယ်ဆိုတော့ကတ်မနာလားနာသလားစားပါဘာနဲ့စားစားယောဂီတို့ဘာနဲ့စားတတ်ဖို့လဲအခုဒါကိုအဓိကမထားဘူးဒါအဓိကမထားကြအောင်ဒီတတ်တတ်လေးရှေ့လှဲ့ကျွားနေတာပဲဒါကြောင့်မြတ်စွာဘုရားကအရှင်တဝတ္ထခွင့်ရ၅ချက်ကောင်းတယ်ဘုရားကပယ်ချတာကျေးဇူးမများလို့ရအာလုံးတော့ကြရလားဒါပြန်တတ်တတ်လုတ်ကိုနှိပ်ပြီးတော့မှအာကုသူတွေဖြစ်နေကြတယ်မရှိလားရှိသလားဟုတ်တတ်တတ်လုတ်ဆိုင်ကုသူရမယ်တဲ့အဲ့ဒီကုသူရမယ်လို့ယူလိုက်တဲ့အယူဒီဒိဋ္ဌိအယူဘာအယူတော့ဘာဒိဋ္ဌိလဲလို့နာမည်တိုက်ရင်သီလပတ္တပရမတ္တဒိဋ္ဌိသီလနဲ့စန့်ကျင်ပြီးတော့မှယူတဲ့အယူသီလသမารိပညာသိက္ခာ၃ရပ်ကိုဘာမှကျေးဇူးမပြုနိုင်နဲ့ happy တတိတိရစာရကိုကုသိုလ်ရတယ်လို့ယူလိုက်တဲ့အယူသည်သီလပတ္တပရမတ္တဒိဋ္ဌိကျင့်စဉ်နှမျိုးနဲ့ပြောရင်အဋ္ဌကိလမထာယောဂအကျင့်ဘောကြရလားအဲ့ဒါသတ္တလွတ်စားနေတာ ड़ी ပြီးတဲ့အခါကျတော့မစားမတော့ပဲဖြစ်နေတာ ड़ी ရေစွန်းနေသေစွန်းနေဆိုတော့မှအမျိုးမျိုးလိညာလက်ပတ်လုပ်နေကြတာတွေဟာသာသနာကိုယ်အောင်လို့သာသနာပြုတဲ့ရောင်ရတယ်တချို့ကတတ်တတ်လွတ်သာသနာတယ်အံ့ဩလို့မဆုံးဘူးသူတို့ပစားမလို့ထွက်ရတယ်ဘဒုသာသနာပြုမှလဲဂျုံရတော့မှလာဟင်းမကြည့်ဒါတောင်မလို့ဟိုမှာတတ်တတ်လက်တာအဓိကကတော့တတ်တတ်လက်စားပေးမယ်လဲပဲတတိတိရက်ကလေးကိုစားပေးမယ်လဲပဲအဲတတိတိရက်ကလေးအာဟာရကိုအမိကြည့်ပြီးတော့မှအဲ့ဒီသားစိတ်ကလေးကိုဖြစ်ပြက်ရှုနိုင်မယ်ဆိုလို့ရှိရင်အာဟာရကဖြစ်ပြက်ရှုတဲ့ညာကဖြစ်ပြက်ကဘာတက်စားသိတဲ့ညာကဟာစားကျင်တာကတဏမစားရမနေနိုင်တာကသွားကိုချက်ဦးကဝယ်ဦးကဆိုတာကကာမဘဝဒါဖြင့်ယောဂီတွေအသားစားပြီးတော့တဏဥပါဒံကံဆိုလို့ရှိရင်ဘယ်သစ္စာလမ်းပေါ်ရောက်တာလဲမနာချမ်းသာကြောင်လားဆင်းရဲကြောင်လားဆင်းရဲကြောင်ပါဘုရားဒီလိုအသားမျိုးတို့မှစားနေတာတခြားလားမာနလားငါမှငါစားတယ်ဆိုတာတခြားလားဒိဋ္ဌိလားဒါဖြင့်အသားသီးဥတော်အာဟာရကိုအမိပြုပြီးတော့မှဘာတွေဖြစ်နေတာလဲတဏမာနဒိဋ္ဌိဟုတ်ပြီနော်ဒါအသားကြောင့်ဖြစ်တဲ့တဏမာနဒိဋ္ဌိဟုတ်ပြီလားကဲတကတက်တက်လို့ဒီအတိအရွက်ကိုစားပြီးတော့မှကြည်ဓာန်းနဲ့အလကားတဲ့သူများအသက်ကိုမဟာရယာကြီးစားတော့နေကြတာတဲ့ဆန်တို့စားတာအသားပဲပါတယ်သူများအသက်မပါဘူးပါလားဟင်းဖယားရှင်ကိုတော်မြတ်ကြီးပြောတဲ့မစားကောင်းတဲ့အသားဆိုတာကမှတ်တာထားတရားဓမ္မလေးလူမာသချင်းလူမာသချင်းတူလုံးစားရဦးဒါကြမြင်းသားစင်သားတွေသွားစားလို့ရှိရင်မြင်းနေစင်နေဟိုစစ်အင်္ဂါရက်တွေရော့သွားလို့ရှိရင်အာဒီကောင်တွေတက်စားတာပဲဒီလူတွေတက်စားတာပဲလို့အန်ဒရယ်ပေးမှဆိုတဲ့အတွက်မြင်းသားစင်သားမစားနဲ့လူမာသချင်းထုံလက်စင်မြင်းနေစင်မှာမင်းအင်္ဂါဖြစ်ဟုတ်ရဲ့လားဒါဖြင့်ဝေါ်အောင်ရှင်သိဝေါ်အောင်ရှင်သိဝင်ရဲ့အောင်းရဲ့ရှင်သေးရဲ့ပြီးတော့ကြားရဲ့ချစ်သေးရဲ့ဘယ်နှမျိုးလဲ5မျိုးဆွမ်းကဘယ်နှမျိုးလဲ3မျိုးဟုတ်ပြီနော်3နဲ့5နဲ့ဘယ်လောက်လဲ
ဝန်အောင်ခြင်းတဲ့ကြားချက်တနဲ့ဖြစ်လက်အန္တရာယ်တဲ့အသက်ကိုအန္တရာယ်ပေးနိုင်တဲ့အတွက်အဲ့လိုအကောင်မျိုးကိုခဲရကြတဲ့ရှားဖွေဖန်းစီမစားနိုင်တော့ကြရဲ့လားဒါကြောင့်ဝန်အောင်ခြင်းတဲ့ကြားချက်တနဲ့ဖြစ်လက်အန္တရာယ်ဟုတ်ပြီနော်ယွန်အခွေမွေတဲ့ခွေတာမွေတာမစားနဲ့တဲ့ယွန်စရာကောင်းတယ်ဘေးကကဲ့ရနိုင်တယ်ဒါကြောင့်မလို့ရှောင်ရမယ်အသားကြီးဘယ်နှမျိုးလဲ10မျိုးဒါကြောင့်လူမာဇက်ချင်းလူသားထုံလက်သိင်းညင်းနဲ့ညင်းနဲ့စင်မာမင်းအင်္ဂါဖြစ်ဝေါအောင်ရှင်သေးကြားချက်သိင်းနဲ့ဖြစ်လာအန္တရယ်ယွန်အားခွေးမွေဒုက္ခပေးဆယ်ထွေမအအသားကြီးတဲ့ဖျားရှောင်ခိုင်းတဲ့အသားက10မျိုးချက်တော့ဝတာမပါဘူးလူတွေကိုဘာဖြစ်လို့လိန်နေကြညာရတယ်အတိမကျွဲတဲ့ပုံပရိဘာဖြစ်လို့ညာဝါဖြည်းပြမိတာမှဗုဒ္ဓသာသနာကြီးကိုအောင်လွတ်ချညာရတယ်ဘာဖြစ်လို့များဒုက္ခနဲ့မျက်လုံးစုံကမ်းပြီးတော့မှဘာဖြစ်လို့ယုံကြည်နေကြရတယ်စဉ်းစားဒါဖြင့်တရားဒေသနာတစ်ခုဟောတယ်ဆိုတာမှားနေတဲ့အယူဝါဒဘာလို့ပြရမလဲပြပြရမယ်ပြပြရမယ်အဲ့ဒါမနေ့ကတော့မှစဉ်းစားပါနဲ့ဒကမကြီးပြတော့အရှင်မြတ်တက်တက်ဘုံမေလာမုံပေးဘူးအရှင်မြတ်တတလက်စားရင်အတတရားနဲ့ဆက်ရှိတယ်လေခမရဘာပြောတော့ခမရဘာပြောတော့ဘုန်းကြီးပြုနေတဲ့သာသနာကဗုဒ္ဓသာသနာလို့ဒေဝတ္တသာသနာမဟုတ်ဘူးဒုရက္ခဓမ္မဒေဝတ္တနဲ့အမျိုးတော်တယ်လားတော်ပါဘူးဗျာမှားမှာသလိုအဲ့တော့တတလက်စားရတော့ဒုမသားနိုင်တယ်ဆိုဒီတတလက်ကိုခုံမင်မဲ့မောနေတာကသနာတတလက်စားပြီးတော့မာနတွေမရှူလာဖြစ်သလားဒုမသားနိုင်တယ်သူတို့မသားနိုင်ဘူးအမေဒလူဒလူဒလူသူတို့ကသူတို့ခေါင်းပါတဲ့အချင်းချင်းတယ်လို့လို့နဲ့ဒလူနဲ့သာသနာဖြန့်နေတာဒလူနဲ့ဝါယောင်ဝါယောင်နဲ့သာသနာတို့ကိုညှောင်စားညှောင်စားလုပ်နေကြတာအများကြီးမရှိပါရှိသလားမရှိပါဘူးဗျာသူတို့မှအာမနာဖခင်မျက်နာမထောက်ပြတတ်တတ်သာသနာလေအံ့ဩလို့မဆုံးဘူးဗျာကဲငင်ပြီးတဲ့အခါကျတော့အမလေးငါတို့မှစားနိုင်တော့ငါလို့ယူလိုက်ရပြီတော့မရှိပါဘူးဗျာကဲအဲ့ဒါကတတိစားပြီးတော့မှတဏမာနဒိဋ္ဌိသောဏကအတားစားပြီးတော့တဏမာနာဒိဋ္ဌိအဲ့တော့တဏမာနာဒိဋ္ဌိနဲ့ပေသွားလို့ရှိရင်လည်းပဲရောဘလို့တတ်တက်လွတ်စားပြီးတော့လည်းဘယ်သွားမှာလဲသွားပါမြန်မြန်သာသွားချက်ဒါကတတ်တက်လွတ်စားပြီးအပယ်သွားတာဟုတ်ရဲ့လားဘောကဝတ်သားစားပြီးတော့အပယ်သွားတာဒါကတတ်တက်လွတ်စားပြီးတော့အဲ့တော့ယောဂီတို့ကမင်းနဲ့တတ်တက်လွတ်စားပြီးအပယ်သွားမလားအတားစားပြီးအပယ်သွားမလားပါလာပြီပါလာပြီဟင်တိတိတိရစာပြီးအပယ်သွားမလားဟင်အသာသာပြီးအပယ်သွားမလားဒါနဲ့တိတိတိရကလည်းအာဟာရပဲဟုတ်ပြီနော်အသာကလည်းပါတော့ဒါနဲ့အာဟာရဆိုဘယ်အာဟာရနဲ့မှအပယ်မသွားခြင်းအာဟာရကိုအကြောင်းပြုဝင်းနဲ့မှဘာပေါ်အောင်လုပ်ရမလဲအာဟာရကိုမိရဲ့ညံပေါ်ပုံလေးကိုဘုန်းကြီးတို့ဖျားရှိကိုယ်တော်မြတ်လက်ထက်ကခုတ်ကနိကေဝံဓမ္မပဒပါဠိတော်စိတ်တဝက်မာတိကမာတာဝတ္ထုမှာရှိတယ်တန်ခါအပါ30ဖျားနာကမ္မတနိနာနိတိယယူတော့မှတောထွက်တာအဲ့ဒီမှာမာတိကဆိုတဲ့ရွာကိုရောက်အဲ့ဒီမှာမာတိကဆိုတဲ့ရွာကြီးရဲ့အမေပေါ့နော်ရွာနာမည်ကမာတိကရွာအဲ့ဒီမာတိကရွာကြီးရဲ့အမေကိုမာတိကမာတာလို့ခေါ်တာအဲ့မှာတန်ခါအပါ30ရောက်သွားတဲ့အခါကြတဲ့အခါကျတော့အာမတိကမာတာကမြင်တယ်ဆိုလို့ရှိရင်ဟာအချိန်ကလည်းပဲကိုကွယ်10နာရီ10နာရီခွဲလောက်ရောက်ပြီအေကနာအရှင်မြတ်ဒီအာဟာရအနေနဲ့မပြည့်စုံလေဘူးထင်တယ်ရှင်မြတ်တို့အာဟာရများပြည့်စုံပြီလားဖေဟာလို့မေးတော့အချိန်ရှိပါသေးတယ်ဒကမာကြီးဆိုတော့ဩဒါနဲ့ရှင်မြတ်တို့ဘယ်မှမကြွနိုင်ကြပြီးတော့အာဟာရဆုံးကပ်မယ်ဗျာဆုံးကပ်ပြီးတဲ့အခါရှင်မြတ်တို့ပဲကြွမယ်ဒီလိုပါပဲဟိုအကြောင်းအကျိုးညင်ညွတ်တဲ့နေရာတပ်ပါရမျက်တတဲ့နေရာလေးကိုကြွပြီးတော့မှအဲတရားတရားဘာဝနာပွားများအထုပ်ပို့ပါပဲအော်တင်ပါဗျာဒါပြောလို့ရှိရင်ရှင်များတို့တခြားအဝေးကိုမကြွပါနဲ့ဗျာဟိုဒီလိုမာတိကရွာမှာပဲရှင်များတို့တရင်တော့ပါဗျာပြောလို့မှလည်းကိုကိုွယ်ဗျာညာတန်ဃာကမရှိဘူးဗျာဒါကြောင့်ဒီလိုလေးဒီမှာကြောင်းနေဆောက်ပွေးမယ်ဗျာရှင်များတို့တန်ဃာအပါး30အတွက်တကြောင်းနေကြောင်းနေဆောက်ပွေးမယ်ဗျာကမ္မတန်ကြောင်းနေပေါ့အဲ့တော့ရွာသူရွာသားတွေပြီးတော့ညှိနှိုင်းနဲ့ဆောက်ပွေးပါမယ်ဗျာရှင်များတို့ဘယ်မှမကြွပါနဲ့ဗျာတို့တို့ပြောအဲ့မှာကြောင်းဆောက်ကြောင်းဆောက်ပြီးတော့မှအရှင်မြတ်တွေကလည်းပဲအဲ့ဒီမှာကားတဲ့ဟိုတရားအထုတ်ကြတာပေါ့လေတရားအထုတ်ကြတာဟိုအဋ္ဌကံလေးနဲ့ကဲတို့တရားအထုတ်နေဆိုတဦးနဲ့တဦးဟိုစကားမပြောရေးစကားမပြောအောင်ဆိုတော့မှဒီလိုနဲ့အဋ္ဌကံမှာဒါအထုတ်ကြတယ်အဲ့တော့မာတိကမာတာဆိုတဲ့ဟိုကဒကမာကြီးက
ဆုံးချက်ချော်ရစတဲ့အနေလာပို့တဲ့ချိန်ကတော့တန်ဃာတွေတပါးမှမမြင်ဘူး။ဟောတန်ဃာတွေပဲဒီညရောက်ပေါ့ဘာလို့ဖြစ်ပေါ့ဗျာ။အဲဒါလိုပေါ့။အဲ့ဒီမှာထားတဲ့ကပိယကာရကမလို့တန်ဃာတွေပဲကြွားသွားတယ်အော်မေတော်ကြီးလာတယ်ဒီလိုပါတဲ့ဟိုတန်ဃာတွေကတရားအဖြစ်မှကြတယ်ဟိုသူတို့စုကျင်တော့ဒီအလဲကကလက်တက်ကိုခေါ်လိုက်လို့ရှိရင်တန်ဃာတွေစုပါတယ်အဲ့ဒါဖြိုရီကတ်ချင်လို့အဲ့ဒါဖြိုရီကတ်ချင်လို့အာရာကတ်ချင်လို့ပေါ့လေအဲ့ဒါစုပေးရမလားအစုပေးပါအောင်ကပိယာကြီးရဲ့ဒါနဲ့ကလက်တက်လေးခေါ်လိုက်တာတန်ဃာတွေအကုန်လုံးစုအော်သားတော်တို့ရဲ့တပားနဲ့တပားအဲ့လိုနေတော့အန္တရာယ်တွေ့ရင်ဘယ်နဲ့လုံးချမလို့ဟိုဒါလည်းအရှင်ကတပားတပားကြီးတကားမပြုတ်ရန်ဖြစ်ထားလိုက်ရင်ရှင်များတို့ရဲ့ရန်သူကြီးလို့တော့မလုပ်ကြပါနဲ့။ဟုတ်ပါဘူးတရားသူရမလားလို့ဒီလိုချင်တာပါ။ဟဲ့အရှင်များတို့ကလည်းကိုယ်ပိုင်ရဲ့စဉ်းစားပါအောင်လို့လားစကားမပြောတဲ့တရားသူရမယ်ဆိုအားရတရားသူရကုန်မှာပေါ့တဲ့။မာတိကမာတာဘလောက်အကွက်မြင်နေမှန်။စကားမပြောတိုင်းသာတရားသူရမယ်ဆိုရင်အားရတရားသူရကုန်မှာပေါ့တဲ့။ငွေကလေးကအလာတဲ့လူအကုန်ရဟန္တာဖြစ်ကုန်မှာပေါ့တဲ့။ရှင်များတို့ကိုယ်ပိုင်ရဲ့လည်းစဉ်းစားပါအောင်လား။အော်ဟုတ်ပါရဲ့ဒကမာကြီးရဲ့ဟုတ်ပါရဲ့ဆိုရင်ကျွန်တော်မှားတဲ့အယူဆိုရင်တော့ဒီဒီလိုအယူမျိုးဒီလိုအကျင့်မျိုးကျင့်ရမယ်လို့ခရီးတင်လာတယ်ပါလိုက်ရင်တဲ့မေးတာကအဲ့လိုတော့မပါပါဘူးတဲ့အကယ်၍အဲ့လိုကြည့်ရင်ကဘာဖြစ်မယ်လို့ကဖခင်ကမဆုံးမထားဘူးလားတဲ့အဆုံးမဘူးပါလေတဲ့ဘာဖြစ်တယ်လို့တန်ဃာတိဝစီပိတ်ကြည့်လေဒုက္ခအပါတင့်စေမဟာဝါပါဠိတော်ပဝရณะခန္ဓာဝတ်သွားကြည့်ဒါရိုက်တွေ့နေတယ်တန်ဃာတိဝစီပိတ်ကြည့်ရင်တဲ့ဒုက္ခအပါတင့်စေလူတွေဝစီပိတ်ကြည့်နေရင်ခွေးလွန်သွားလို့ရှင်နေအကျင်ဓာတ်ရိုက်ကိုပြောတာသူကလူလူလိုကြည့်မှားနေတဲ့အယူမကြိုက်မှန်းတိတယ်ဖုန်းကြည့်တိတယ်ခွန်းတိတယ်ညနာတွေကြည့်တိတယ်တချို့အဲ့ဒီဝါရာကြီးအဲ့ဒီအယူကြီးကိုအဲ့ဒီဝစီပိတ်ကြီးစွဲနေတာရှိတယ်တဲတဲ့ပြင်ပြီးတော့လည်းမကြိုက်ဘူးလေမပြောပြလို့လည်းမတိဘူးလေတိအောင်ပြောတယ်လည်းမကြိုက်ဘူးလေဒီလူပဲနေရာသတ်သုံးမလဲကဲမပြောတော့လည်းမတိလို့ရှင်နေတဲ့ပြောင်ပြောပြပြန်တော့လေဟာတော့ဒီလူပဲညာသတ်သုံးမယ်ဘယ်တော့အသိပညာတိုးတက်မလဲဘယ်တော့မှမတိုးတက်တော့ဘူးဒီလူတွေစာလည်းမထပ်ဘူးဘုဒ္ဓတာကလည်းမရှိဘူးတရားကလည်းမနာဘူးကဲဒုပရိသတ်နဲ့ညာတော့ကွာပါဒုပရိသတ်တွေကတော့အမြင်မှမရဘူးလားရရလားဒါကြောင့်မဟုတ်တဲ့တတ်လွတ်တွေမဟုတ်တဲ့ဝစီပိတ်တွေကွာအာသံမနေနဲ့နိဗ္ဗာန်ကိုပို့ဆောင်တာအာကပို့ဆောင်မှလားညာကပို့ဆောင်မှလားအဓိကညာရဖို့အရေးကြီးတယ်ဘောကြရလားဒါနဲ့ဒါပြင်အရှင်များတို့ချင်းတဲ့အချင်းတို့ဒီလိုလိုချင်းလို့မရအောင်လားရပါတယ်မယ်တော်ကြီးဒါပြင်ဒီတော့ကိုနိနာနေပြလိပိသမဗျာတို့လည်းအိမ်မနေနဲ့ချင်းချင်းလို့ပါအားဒီမှာဒီလိုလိုချင်းစိတ်ကိုဘယ်လိုရှုရမလဲဘယ်လိုမှတ်ရမလဲပေါ့လေနိနာနေပြပြီးတော့ဒကမကြီးကအိမ်လိုက်ရောက်ရောကျူစာပါးစားနဲ့အားထုတ်လိုက်တာတလားလောက်လည်းနေရောအနာခံပြီလားဘာပြီးတော့ဒီမြေတွေဒီမြစ်တွေဒီကျွန်းတွေဒီအမှုအမှုလုပ်တွေဂျားရကနေတော့မှတရားဘာဝနာအားထုတ်ရင်းနဲ့မာတိကမာတာအဘိညာဉ်6ပါးနဲ့ဘာတိတာတော့အနာဂံတိတာဗျာဘာတိတာတော့အနာဂံလဲတိရောဩငါသားတော်ကြီးဒီဘယ်လိုများနေလဲပေါ့တရားအစဉ်ဘယ်အခြေအနေညာရောက်နေပြီလဲဆိုတော့မှကြည့်လိုက်တဲ့အခါကျတော့ပုထုဇဉ်ရှိနေတာတရားပြလိုက်တဲ့ပုဂ္ဂိုလ်ကဘာတော့တရားပြလိုက်တဲ့ပုဂ္ဂိုလ်ကပုထုဇဉ်ဟိုယဟန်အပါ30ပါတော့ပုထုဇဉ်ပါဗျာအဲ့ဒီနိနာနေပြခိုင်ဝဲကျင့်လိုက်တဲ့တာသာသမီးကကျင့်တဲ့မာတိကမာတာကဘာဖြစ်နေပြီတော့ရိုးရိုးလားအဘိညာဉ်6ပါးလားပုထုဇဉ်ပါဗျာအနာဂါတောင်ဖြစ်နေပြီအဲ့တော့ဟာဒီပုထုဇဉ်ဘုန်းကြီးကဟောပေးမယ်အနာဂါတိအောင်ကျင့်ကြထပ်ဖြစ်နိုင်တယ်လေဟင်ဟောတဲ့လူကပုထုဇဉ်ကျင့်တဲ့လူကသောတာပန်နာယူတဲ့လူကအနာဂါမဖြစ်နိုင်လားဖြစ်နိုင်လားဘာမှအာမငင်နဲ့ဘုန်းကြီးပြစ်တာထားခဲ့လိုက်စူးစားပြစ်လိုက်အဲ့တော့ဟိုမှာအနာဂံအဘိညာဉ်6ပါးနဲ့ရတော့ဩတာကြီးဒီဒီလောက်ကြင့်နေတာဘာကြောင့်များဒုတဲ့စင်မစွက်ကြတဲ့ကြင့်နေဘာကြောင့်တရားမတက်တာလဲကြီးလိုက်တဲ့အခါကျတော့တပ္ပယ၄မျိုးသွားတွေ့တယ်အကြောင်း၄မျိုးတွေ့လိုက်တယ်တိဥဒုတပ္ပယယာတိဥဒုပြောတာယာတိဥဒုကလည်းမြတ်ကတယ်အဲ့ဒီကမြတ်တယ်ပဲပြီးတော့ပုဂ္ဂလတပ္ပယတရားနဲ့တရားကြည့်လိုက်တဲ့အခါကျတော့လည်းဟာညင်ညွတ်တာပဲသူတို့ညင်ရင်အကုန်လုံးဖြစ်နေကြတာပဲရံဖြစ်တာလည်းတဘာမှမရှိဘူးတဲ့ပုဂ္ဂလတပ္ပယအာဝါဒတပ္ပယအိုးတဘာကကြောင်းကြီးကမ္မထန်ကြောင်းကြီးတွေဆောက်ပြီးတာကမိုးလုံးလေးတော့အကုန်ပြည့်စုံတယ်ဟာနံပါတ်၄ချက်ကပါလဲအာဟာရတပ္ပယဘာတပ္ပယလဲကြည့်လိုက်တဲ့အခါကျတော့အာဟာရချို့တဲ့လူဟောလာပေါ်လာပြီဘာချို့တဲ့လူလဲလဲအဲ့ဒီမှာအာဟာရချို့တဲ့လူဆိုပြီးတဲ့အခါကျတော့မှဩတားတော်တွေတရားသူမတက်တာ
အာဟာရကြောင့်ပါလားဒါကြောင့်မလို့အာဟာရမပြည့်စုံရင်တရားသူမရဘူးဗျာပြောကြရဲ့လားအမလီသူ့ထန်နေတိုင်းသူ့ကြိုက်လိုက်ကိုကအသားလေးစားနေတာအစ်စ်စားနေတာကိုအတူကျွေးလိုက်တော့ဘယ်စိတ်ချမ်းသာတော့မလဲဟုတ်နော်မလားအစ်စ်စားနေတာအတူတွေတော့အောက်အီးကသူ့ထန်နေတိုင်းသူ့ကြိုက်လိုက်အောက်အီးလို့သာတက်တက်လို့စားနေမျက်နာကရှုံ့မဲ့နေတာအာဟာရကမပြည့်စုံဘူးဗျာထိုင်ရတော့တစ်နေ့၃နာရီဆက်တိုက်စကားကလည်းပဲကဲသဘာဝကိုစန့်ကျင်လုံးဝမပြောရတတလွတ်ကလည်းစားရအောင်မဆိုမဟုတ်တဲ့အယူအဆကြီးပေးထားတာရပါလိမ့်မယ်တရားကြည့်ဘယ်လိုတရားကြီးရနိုင်မလားမရနိုင်ဘူးဒါဗုဒ္ဓဝါဒတစ်ခုမှမဟုတ်ဘူးဆုံးဖြတ်ထားမြမပြီးသာသနာအစ်စ်ကိုကြွယ်အောင်လို့ပူးတတ်နေတာလို့ဆုံးဖြတ်အားလုံးသဘောကျရဲ့လားနေရောင်ပေရောင်ဘသူဆွဲလို့မှမပါသေးနဲ့မာမာဖေကမယုံပါဘူးကိုရဆိုင်အော်တက်ကပြောချင်တာပြောတာကိုကိုကိုဟဲ့ဒီလိုလာတာဗျကဲတန်းနဲ့အော်သားတော်ဒီအာဟာရမပြည့်တော့မလူလို့လည်းမဟုတ်ဘူးနော်လူတယ်ဒါနဲ့ပုပ်ကွနဲ့ဇရိုက်အကြိုက်တူနဲ့တူတူမလားမတူပါဘူးငါမတူတဲ့အခါကျတော့အဲ့ဒီမှာလဲဘာလုပ်လဲဆိုအခုခစ်စကားနဲ့ပြောရင်ဘူဖေးဘာလဲဘူဖေးဘူဖေးစနစ်ဘူဖေးစနစ်ကနိုင်ငံသားမှကျင့်သုံးရလားဘူဖေးစနစ်ကိုကြိုက်တာကိုခုစားတာခုကပ်ပြီးတော့စားတယ်အဲ့စနစ်ကိုပြောတာဘူဝေးစနစ်အဲ့ဒီမှာမေတော့ရချိုးချင်းဖန်ငန်အစမျိုးစုံအကုန်လုံးဇလုံးကြီးနဲ့အကုန်တစ်မျိုးစီတစ်မျိုးစီကိုထည့်ထားတာအရှင်ကောင်းအရှင်မြတ်ကြီးကြွားဆုံးကကြွလာပြီဆိုတဲ့အခါကျအရှင်မြတ်တို့ဗျာအိမ်နဲ့တရင်သုံးတော်မူပါဗျာတရင်သုံးတော်မူပါဗျာဆိုတာအဲ့ဒီမှာသဘောကြီးနဲ့ပြင်ထားရတယ်မှာဒါကအချင်းဒါကအချင်းဒါကအစဒါကအဖန်ဒါကအခါဒါကပါလေးပါဗျာအရှင်များတို့ကြိုက်ရာကိုယ်တားလေးမြတ်တတ်တယ်လို့ဖုံးပေးတော်မူပါဗျာဟောတဏ္ဏနိတ္တယတဏ္ဏပဟတဘောကြိုက်ရာဆိုတာကတဏ္ဏအဲ့ဒီတဏ္ဏကိုအမိပြုပြီးတော့မှတဏ္ဏကိုပယ်တတ်နိုင်အောင်အရှင်များတို့ကြိုးစားလိုက်ပါဗျာကဲမာတိကမာတာကပြောလိုက်တာအဲ့ဒီမှာကြိုက်ရာအာဟာရလေးကိုသုံးစားတော့အာဟာရကသူ့ရဲ့ဇယိုက်နဲ့ကပ်ပြီးတော့မှအာဟာရဩဇာတက်ပြီးတော့ပြည့်လေပြည့်စုံတော့ခွန်အားတွေကတောက်တင်လာအသွေးသားတွေကြီးနေလာအဲ့ဒီမှာကြိုးစားအားထုတ်လိုက်တာတန်ငါအပါ30လုံးယဟန္တာဖြစ်တာအပါ30လုံးဘာဖြစ်တော့ဘသူ့ကိုအမိကောင်းရလို့လဲအာဟာရအဲ့လိုအာဟာရကိုဖွဲ့ဖွဲ့ရရလေးနဲ့ဘူဖေးစနစ်ဝါတနည်းကိုကြိုက်တာကိုလူခံနိုင်တဲ့စားသုံးနိုင်တဲ့စနစ်ကလေးနဲ့ပြုပြင်ပေးလိုက်တာဟာမေတော်ကြီးရဲ့အသွေးအခေါ်ကောင်းကောင်းနဲ့ပြုပြင်ပေးလိုက်တာသိုးကြရဲ့လားအဲ့တော့ကိုနဲ့တပ်ပါရမြတဲ့အာဟာရကိုအမိခွင့်ရလို့ရှိရင်လေဒီပုဂ္ဂိုလ်ကဉာဏ်ဒုညာနဲ့ဒီမရောလာရနိုင်လားအဲ့ဒီမှာအရဟံတလည်းဖြစ်ဝါလည်းကျွတ်ဖရာကိုသွားလျှောက်ဖရာကသွားလျှောက်တဲ့အခါကျတော့မှအဲ့ဒီမှာဟိုစစ်သားတို့ကတံကရဏီယဝုတ္တံဗြဟ္မသရိယဘယ်နဲ့တော့ရံကိစ္စများပြီလားပြီးခဲ့ပါလိမ့်ကြာအဲ့ရံကိစ္စကဘုသူအမိရလို့တော့မာတိကမာတာဟာမာတိကမာတာအမိရသူကဘယ်လိုစီစဉ်ပေးလဲအာဟာရနဲ့ပတ်တိုင်ဘယ်လိုစီစဉ်ပေးလဲဗျာအေးဒါကြောင့်အာရံလက်ကရအာဟာရောပဟတဘောတဏ္ဏိတ္တယတဏ္ဏပဟတဘောမာနနိတ္တယမာနောပဟတဘောအာရဘုံပြီးတော့နှလုံးသွင်းမှန်မယ်ဆိုလို့ရှိရင်အာရရဲ့အထောက်ပံ့ရလို့ယုတ်ကလည်းကြည်လင်စိတ်ကလည်းကြည်လင်နေဆိုရင်ဉာဏ်နဲ့မတည့်လားတက်မလားဒါဖြင့်ယောဂတို့ရေဒီယုတ်ကြီးဒီစိတ်ကြီးဒီနှလုံးသားတွေကြည်လင်လာဖို့အတွက်ဘယ်သူကိုအမိကျူရတယ်လဲဒါဖြင့်အာဟာရဆိုတာကယောဂတို့ကပလီကာတော့အာဟာရောဣမတကာယတအာဟာရပစ္စယနာပစ္စယောယုတ်ကြည်လင်တာပြောတာအရူပိနောအာဟာရအရုပ်ပြီးတော့နခဏာကိုပြောတာနော်အရုပ်ပြီးတော့အာဟာရတံပြုတ်ကနဓမ္မနံတံသမုဋ္ဌာနံသရူပနံအာဟာရပစ္စယေနပစ္စယောဒီအာဟာရကိုအကြောင်းပြုပြီးတော့မှစိတ်တည်စိတ်တည်တည်လည်းကြည်လင်လာရတယ်ဟုတ်ပြီနော်ရုပ်တရားလည်းပဲကြည်လင်လာရတယ်စိတ်တည်တည်ရုပ်တရားတွေကြည်လင်လာတဲ့အပြင်ဉာဏ်ကလည်းကြည်လင်တယ်တမာရီကလည်းကောင်းလာတယ်ဟုတ်လားတမာရီတွေကောင်းဝိရိယတွေတိုးတော့ဉာဏ်ပညာကြည်လင်လာတော့ခန္ဓာပေါ်ပိုးတော့ဉာဏ်မရဘူးလားအဲ့တော့ခန္ဓာညာတော့ခန္ဓာပြည့်ပြပါတက်စာသိတဲ့ညာကသိသွားတဲ့ကိလေသာတွေကသမှုရိယရဲ့ချုပ်ရညင်ရတိညာကသစ္စာဘယ်နဲ့ချက်ပါလဲသစ္စာလေးချက်ဆက်တခြားရမလားနိဗ္ဗာန်ရမလားဟောစုံလင်လိုက်တဲ့ယောဂတို့ပြည့်စုံရတဲ့အကြောင်းတရားကဘယ်နှပါလဲမေးတော့၄ပါးဘယ်နှပါတော့အဲဒါကြောင့်မလို့ပုက္ကလတပ္ပါယပြည့်စုံတာတပ္ပါယကပြည့်စုံတာဒါကြောင့်လေးတူပြည့်စုံမှာဗာရမယ်နိဗ္ဗာန်ရမှာဟုတ်ပြီနော်ဒါကြောင့်မလို့ပုဂ္ဂလတ္တပါယဥတုတ္တပါယအာဝါတာတ္တပါယနောက်ဆုံးပါလေအာဟာရတ္တပါယဒီအာဟာရမပါလို့လုံးဝမဖြစ်တော့ကြရဲ့လားဒါကြောင့်အာဟာရပစ္စည်းကြောင့်ကုသိုလ်ဖြစ်ဖို့
အာဟုသို့ဖြစ်ဖို့နိဗ္ဗာန်ကျေစုဖြစ်ဖို့ခန္ဓာကိုထောက်ပံ့ဖို့အယူမဒိဋ္ဌိဖြစ်ဖို့အယူမဒိဋ္ဌိကိုပယ်တတ်ဖို့ဆုံးဆုံးနဲ့နဲ့နာဖို့မရလားရလားဒါကြောင့်အာဟာရကိုအကြောင်းပြုပြီးတော့မှဒုဒကာမနဲ့နိဗ္ဗာန်ရောက်အောင်တလန်းနိုင်တဲ့အရိယပုဂ္ဂိုလ်တွေဖြစ်ကြပါသေးလို့တိုက်တွန်းနေ Guide နိုင်စီတော်ကြအောင်သူဗျာ